Dandara Nagasami. Dudiyambi Bodhandara Nagasami, Dudiyambi Damandara Nagasami, Dudiyambi Dangandara Nagasami. Adiyambi Bodhandara Nagasami, Dadiyambi Damandara Nagasami, Dadiyambi Dangandara Nagasami. Panati Bada Wira Mani Dekha Brahma Yami. Kamedu Mesasara Wira Mani Dekha Brahma Yami. Mudawara Wira Mani Dekha Brahma Yami. Dura Mira Yamisa Pamada Tana Wira Mide Cabra Damadi Yami. อมายောက်จ้องจิตสีโดอิตระเนนัตตะเปสังกะทีลันตาทุกังกัตตวะธรรมะอัปปมะเตนะตัมปะเตถาอาลาภะเนวะสิยะทีละกองตมะริกองปัญญากองภิกษุณองค์เจ้าเสียรอศีเมียเพียงพระฤาโรธรรมะทานะอริยชินอาลองนั้นแห่ ลัวอุตุสุสุรุโอสักกะตุรังเวปิวายันฉีดออุไคเตียวทาอะบะเดอะชิเมียเพียงยะเนญญะธรรมดานากุตุชินญะผิดตาเดนะเผตองวิบะญะมุทาบีตาตนะอโจสังญีโกนินทองมัชชิชิตะมิงเงินลิแท่เนจีอูอิตาสุมาธรรมะวุซาตองเวตองเถจาสักกะตุรังอุโซเปวาเสียรอพะยะเยโกซากัปปิยะกะกะตะอุมา ละขันยะไปบ่เตียฉิงตรอเซนป้องลงมาวันเหมี่ยวหมอตารุขอสู่ไปတော့มาจ้าตารุตารุตารุ เดี๋ยวจะกินตัวเส้นปองนมาวันนี้นมตาลูกขอสูบีร้องจ้าวตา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 
ဘုရားရှင်ကိန်းသူတော်စင်ပေါင်းလုံးမှာဝမ်းမြောက်နေတော်ဒါလူခေါ်ဆိုပြီးတော်မူကြပါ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 ကိုယ်တော်သားရှာပြည့်တဲ့တော်မြင့်တင်အားရည်စူး၍သ
သာသနာ့အကျောင်းကြီးဦးလာမြင့်ပြေဝမြန်မာမှုမိသားစုမှာဓမ္မပူဇော်လူတော်ဝင်တသိန်းချက်အားဆက်ကပ်လူတိုင်းပူဇော်ပြီးပါဘာဘာဘာသာသနာ့အကျိုးဆောင်လေးကိုစစောဦးမတ်တင်မိုးခိုင်ပါဠိဖြစ်တဲ့မှုတော်ခိုင်ဦးပိုင်းလူခန့်ခန့်စော်ဟိမိသားစုမှာဓမ္မဝူစွာလူတော်ငွေတသိန်းချဆက်ကပ်လူတိုင်းပူဇော်ပေးပါဘာဘာဆန္ဒသာသနာ့အကျိုးဆောင်ကြီးဦးတင်ဦးဒေါ်တင်ရွှေရွှေအောင်ရည်စက်မိသားစုမှာဓမ္မဝူစွာလူတော်ငွေ5000ကျပ်အားစက္ကပ်လူတန်းပူဇော်ပေးပါတရားချခင်သူတော်စင်ပေါင်းတို့မှာဝမ်းမြောက်နှုတ်တော်သာဓုခေါ်ဆိုပြီးတော့ကြပါသာသာသာဆလေသာသနာ့အကျိုးဆောင်ကြီးဦးကျော်မင်းသားလေးဖြစ်တဲ့ကိုအေးမင်းကိုငယ်လေးကိုငယ်လေးပါရည်စူးရည်ချင်းသူမိသားစုများဖြစ်ကြတဲ့ဒေါ်မမအိမ်မိသားစုမှာဓမ္မပူဇော်လူတော်ဝင်5000ကျပ်အားဆက်ကပ်ရန်ပူဇော်ပေးပါတရားချင်းကိုရောစင်ပေါင်းတို့မှာဝမ်းမြောက်နှုတ်မော်ဘာလို့ခေါ်ဆိုပြေတော်မူကြပါသာသာသာဆလာယေနဖတ်တော်မိဘများအားဟူထားပြီးတော့သာသနာ့ကျောင်းကြီးကိုနိုင်သူမမြင့်နွယ်သားဖြစ်တဲ့ပြည်ဖြိုးအောင်မိသားစုမှာဓမ္မပူဇော်လူတော်ငွေ5000ကျပ်အားဆက်ကပ်လူတိုင်းပူဇော်ပေးပါတရားချခင်တော်စင်ပေါင်းတော်မှာဝမ်းမြောက်လို့မော်ဒါလို့ခေါ်ဆိုပြတော်မူကြပါဘာဆလေယနေ့ညတရားချစ်ကြတော်စင်ပေါင်းတော်မှာအများကောင်းမှုပေါင်းစုပြီးလူတန်းတဲ့ဓမ္မဘူဇာတူတော်ဝေးတသိန်း5000 2000ကျပ်တိတိအားသာသနာ့အကျိုးဆောင်ကြီးကိုသိန်းထွေးမှဆက်ကပ်လူတန်းပူဇော်ပေးပါတရားချစ်ကြတော်စင်ပေါင်းတော်မှာဝမ်းမြောက်နှုတ်တော်ဒါရုခေါ်ဆိုပြောမှကြပါတိလာကုံတမိကုံပညာကုံဖြင့်ပြည့်စုံတော်မူသောဆရာတော်အရှင်မြတ်ဖေဟာဖရာတွေတော်တို့လူဝဲဝုဒ္ဓစုများဆက်ကပ်လူတန်းပူဇော်ပြီးတဲ့နောက်မြတ်တော်ထာတရားတော်များချင်းမြင့်ပြတော်မူပါယံခြေတော်ဥက္ခပြောက်ထားပါတယ်အရှင်မြတ်ဖေဟာရာမေမြို့သားများရောမြို့သမီးများရောချမ်းသာသောဣရိယာပုလွတ်လပ်မြတ်သောဣရိယာပုမျိုးဖြစ်တရားဓမ္မနာကြားလို့ရပါတယ်ဆိုတဲ့အကြောင်းရှင်းဥစွာပြောပါတယ်အမျိုးသားများလည်းဒီပလင်းခွေ၍လွတ်လပ်စွာတရားဓမ္မနာကြားလို့ရသလိုအမျိုးသမီးများလည်းဒီပလင်းခွေ၍ပဲဖြစ်ဖြစ်လွတ်လွတ်လပ်လပ်မြတ်မြတ်တော်ချမ်းချမ်းသာသာအနွေနွေထွေးထွေးထိုင်ပြီးတော့တရားဓမ္မနာကြားလို့ရပါတယ်ဆိုတဲ့အကြောင်းထလောင်းပြီးပြောပါတယ်မေတ္တာရိသကရောလကေသမ္မာဘာတုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံတုပုသိတာပဇာလကေသတဝါလီလီခုမိပောလက်လောကတကဘာတွင်၌မေတ္တာရိသကရောမေတ္တာဤလူဖွေဖြူပဝေငွေလာပင်ကြီးသည်သမ္မာသတ္တဝါတို့၏အေးမြစေဘုအသေးရှုံးကကောင်းမွန်စွာဒုက္ခကရောသူလည်းဝမ်းသာငါလည်းရွှေပြုံးနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ပါတူ
Yabo, Shumya, Adaye, Tumba, Vase, Dadi, Meda, Dila, and the Meda, Puila, eat that song, the young Wadopsha, Meda, Dila, and the Meda, Puila, eat that song, the young Wadodi, Pudi, da, Babo, Long, Dong, Wangala, Tigui, Agondo. As I give away a baby, I didn't name Yaswa, the Dawaro the Gandu go say, Ega be young, why you want the Wachanda of Bujaba say, Gondari. Allo, the dear chicken, the Rosemia. Those are about yes, seven, and that are such a Walama, Sija, and that word we be a Kathakinian Jazebo. Say a Kathakinian Jazebo, the Lose one, Jay Chan Jazebo, Beda, we Bolo Jaya, oh. Alabenda, both Sabagalimia, go, Shigani, the Kausi, Chapiba, maybe the Kaja, Nakausi, Nakausi, so be the Meta, Mia, Bobby, Abame. Hey, allo, like, so, like. Go say, Napcha. Go say, Napcha. Chanta, Japase. Go say, Napcha. Bedamenzu the Golo Gedu Bolo Hodu the Bara Bedamoba
dukkhando vadita basa lokita dawa lili komi bolla lokata gaba twin nai metta menzu thago metta divu tho menzu thaka napam veji thi tabara nini nyanya khatin tho kala dai ma thobang lo kai akai jai lai swa pwin thi hotu ကြမသွေးဖြစ်ပါစေသတည်းမေတ္တာဘုဘသုကံဒိနံမေတ္တာဒီဟုသောမေစုတကနှပံဤယနံဖြင့်ဝါသီတထုံအမောအကုန်သောပဇာလျောနဘသတဝါတို့သည်ပဇာဤတရားဓမ္မဒါနာကုသိုလ်ရှင်မိသားစုများနှင့်အရူရကဝဓမ္မသဘင်ပွဲသို့အာခဲလို့ရောက်လာကြအကုန်သောတရားချက်ကဲ့သို့ရောဆင်းပရိသတ်အပေါင်းတို့သည် သဗ္ဗရာနိနေညာညာကတိသောကာလရိမှာဒုက္ခတုကိုစိတ်နှပြလို့အိစာဖြင့်ပြေကကျွဲဝချမ်းသာတော်မူကြပါစေကုန်တည်း1382ခုနှစ် ဘုရားလာဇံ17ရက်နေ့မန္တလေးတိုင်းဒေသကြီးမန္တလေးမြို့ချမ်းမြသာစီမြို့နယ်တပ္ပဝရီပေဒံရဲ့ချမ်းသာရမြတ်စွာဘုရားဤဘုရားကုဇဏီယပွဲနဲ့သံဃာဒါနဆေးရမဲချရွှေဆွမ်းလောင်းသည့်ပွဲကိုအကြောင်းပြုလို့ကောင်းမှုဝိရုပြေဖို့ဆင်ခြင်းပါသည့်အကျိုးညာချမ်းကာလဤဓမ္မသဘေခန္ဓာမှာ ယနေ့ကြဓမ္မဒါနမတ္တိကမ္မကုသိုလ်ရှင်များဖြစ်ကြသည့်နဘသောမိဘများကိုအမှုထား၍ကိုနေလင်းတော်မချစ်ချစ်သမိထက်နေကြည်ဦးမိသားစုတောတညုံကိုအမှုထား၍ဓမ္မဒါနကုသိုလ်ရှင်ကိုအောင်ကိုလက်မခင်မာချိုအောင်ကျော်ပပုလုံငန်းမိသားစုတောတညုံကိုအမှုထား၍ ဓမ္မရနာကုသိုလ်ရှင်ကိုသိန်းထွေမတ်တေခိုင်သမီးခိုင်ခိုင်ပြူသားစင်ပြေပြူရွှေလျံပပုမိသားစုတောမြင့်တဲ့အာဟိစုရွေ့ဓမ္မရနာကုသိုလ်ရှင်ကုလားမြေပြေဝမိသားစုဓမ္မရနာကုသိုလ်ရှင်ဦးစောစောဦးတော်တင်မိုးခိုင်အောင်တကုံပြောင်းတိုင်မိသားစုဓမ္မရနာကုသိုလ်ရှင် ဥတေဥတော်တင်ရွှေလာဝင်းရေစက်မိသားစုဓမ္မရနာကုသိုလ်ရှင်ဥတော်မင်းကိုအေမင်းဦးကိုငယ်လေးတို့အာရှိစုဓမ္မမာဤသာသမိမြေတစုဓမ္မရနာကုသိုလ်ရှင်ကိုနိုင်သူမမြင့်မြင့်လွယ်သာဖြစ်သူပြည့်ဖြောင်းအောင်မိသားစုကုသိုလ်ရှင်ရှေဦးတို့မတ်ပြီး၍ ဓမ္မဒါနပြုသက်ဖြင့်ဆင်းရဲကြပါသည့်ဓမ္မသဘင်ပွဲကိုယခုအခါမေတ္တာအာသီတာဘေဒဗရဏဖြင့်ဓမ္မသဘင်စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲအားကဲ၍ရောက်လာကြကုန်သောတရားချက်ကဲသူတော်ဆင်းမိတ်သက်ပေါင်းတို့နှင့်တကွ30ဘုံရဲ့ဆယ်မျက်နှာအနတ္တ17ဝလမှာရှိကြတဲ့အနတ္တသတ္တဝါတို့ဘေးရကသိခင်းကြပါစေ ဆရာကလည်းငင်းကြပါစေနှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေလို့မေတ္တာဓာတ်တွင်ဖြန့်ဝေပြီးတော့ဓမ္မသဘင်ကိုရှင်းနိုင်ထိုးပြီးလို့30လေးမိနစ်အလွန်မှာစတင်ဖွင့်ပါတယ်ယနေ့ဆင်းခြင်းပါသောချမ်းသာရမြတ်စွာဘုရား၏ဘုရားပုဇ္ဇနီယပွဲ သံဃာဒါနစေတမေချ္ဆွမ်းလောင်းသည့်ပွဲကိုအကြောင်းပြုကောင်းမှုအထူးပြုဖို့နေ့စဉ်၄တိုင်းဆင်ခြင်းပါသောညချမ်းကာလ၏ဓမ္မသဘေခန္ဓာမှာဓမ္မကရာတကွန်ဒီအပြည့်ဩပြလို့သောတရားတော်သည်လောကီလူသားနှင့်ချမ်းသာ၄မျိုးလို့တပါးကောင်းစဉ်ကိုဒီလိုအမည်ပေးပါတယ်လောကီလူသားနှင့်ချမ်းသာ၄မျိုး အလုံးပြည့်ပါပါပါလေဗျာလောကီလူပေါင်းအတွင်းလူအဖြစ်နဲ့
နေတိုင်းဝင်ယက်ဒီရှင်သန်ဝင်ရကြတဲ့လောကီလူသားများအဖို့ချမ်းသာမှုနဲ့ပတ်သက်တဲ့အခြေအနေတွေကိုလေလာအကဲခတ်ကြည့်မယ်ဆိုရင်အဲ့ဒီလောကီလူသားတယောက်ရဲ့ဘဝမှာအမြတ်ဆုံးသောချမ်းသာအရေးကြီးဆုံးသောချမ်းသာဟာ၄မျိုးရှိကြောင်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကပတိနရီကောသလမင်းတရားကြီးကိုအကြောင်းပြုပြီးတော့ဟောခဲ့ပါတယ်ပရိသတ်ကျမပတိနရီကောသလမင်းတရားကြီးရဲ့သူ့မှာထူးခြားတဲ့အချက်ကလေးတစ်ခုကကောင်းတဲ့ဘက်ကနေကြည်ပြီးပြောတာမျိုးတော့မဟုတ်ဘူးမကောင်းတဲ့ဘက်ကနေကြည်ပြီးတော့ထူးခြားတဲ့အချက်ကလေးတစ်ခုရှိတယ်မကောင်းတဲ့ဘက်ကနေကြည်ပြီးတော့ထူးခြားတဲ့အချက်ကဘာအချက်လို့ဆိုတော့သူကအစာကြီးတဲ့အချက်ဘုဒ္ဓနရီကောသလမင်းတရားကြီးကဘာဖြစ်လဲအစာကြီးရဲ့အစာပုတ်ဘလောက်ဒီအစာကြီးတော့အစာပုတ်တော့ဆိုရင်စံတအိတ်နဲ့စိတ်တကောင်အဲ့ဒါကတော့တထိုင်တည်းနဲ့ကုံအောင်ဘဝစားနိုင်ဖို့ရှိတယ်အစာကြီးတယ်လို့ပဲပြောကြပါဆိုဗျာစံတအိတ်စိတ်တကောင်ဆိုတာကတော့နော်ဟိုဖြစ်ချင်လဲဖြစ်မှာပါဒီလိုအစာကြီးအစာပုတ်တဲ့လူတွေလည်းပဲထမင်းဆိုင်လက်မြောက်အရှုံးပြရတဲ့လူတွေလည်းကြုံဘူးတယ်တွေ့ဘူးတယ်သူတို့ကိုလက်တွေ့ထောက်ဆသောအဖြစ်ဒီမင်းတရားဟာလည်းအစာကြီးတဲ့အစာပုတ်တဲ့စံတအိတ်စိတ်တကောင်ဆိုတာလည်းဖြစ်နိုင်တယ်ပေါ့နော်ဒီကနေ့ခင်မာဘူပဲပိုက်ဆံလည်းပေးမသွားပါနဲ့တော့နောက်လည်းမလကြပါနဲ့တော့သမီးဆိုင်ဆိုင်ဝင်စားကြတဲ့ကျတို့ရွာကအညာပြေသွားပြီးတော့စွာဆွဲပြီးတော့မှအသက်ဘဝကြောင့်ပြရတဲ့လူတွေရှိတယ်အဲ့ဒီလူတွေအညာကနေပြန်လာသူတို့ရဲ့အလုကလည်းဒီသစ်ဒုံကြီးတွေကိုဟိုလွှာဆွဲရတဲ့အလုဆိုတော့အလုအနေရလည်းပဲအင်းနဲ့အားနဲ့အသုံးပြုရလူတွေကလည်းအပေါင်းထော်ထော်ပိုက်ကားကားလို့အညာကနေပြန်လာမြင်းညာရောက်မြင်းညာထမင်းဆိုင်မှာဝင်စားကြဆိုင်မှာချစ်တဲ့မြထမင်းမလောက်လို့ဘေးဆိုင်ကနေချီးရသေးတယ်ဘေးဆိုင်ကနေချီးတဲ့ထမင်းကိုလည်းပဲအကုန်စားကြတို့ရောက၄ရောက်လောက်ရှိလိမ့်မယ်တဲ့တူတယ်အဲ့တော့ဆိုင်ကဆိုင်ရှင်တွေကမျက်လုံးတွေပြူမျက်စံတွေပြူဖြစ်ပြီးတော့ပိုက်ဆံလည်းပေးမသွားကြပါနဲ့တော့တော့စားနိုင်တာကိုလည်းတစ်ခါမှမကြုံဘူးပေါ့နောက်လည်းမလာခဲ့ကြပါနဲ့အဲ့ဒါဆိုင်ကလက်မြောက်အရှုံးပေးရတယ်တော့ရွာသားတွေတကယ်ကိုစားလိုက်လောင်းကြီးစားခြင်းနဲ့ကိုစားအဲ့ဒီလက်တွေမျက်တွေအဲ့လိုလူတွေရှိတာကိုကြည်ချင်းအပြည့်ပတိနရီကောသလမီဒီယာဟာစန္ဒအိတ်စိတ်တော်ဆိုတာဒါတဏီကုန်ပဲစားစားဖြစ်နိုင်ဖို့ရှိတယ်เนาะပြောလို့ရင်ကတော့အစာကြီးတယ်အစာပုတ်တယ်ဘောဘယင်ကောသလမဖြစ်အစာကြီးတယ်အစာပုတ်တယ်အဲ့လိုအစာကြီးအစာပုတ်တော့အဲ့ဒီရဲ့နောက်ဆက်တွဲဆိုးကျိုးကဘာဖြစ်တော့ဆိုတော့အစာစိတ်တက်အစာစိတ်တက်လာတဲ့အခါမှာစိတ်တွေထိုင်မှိုင်းစိတ်နဲ့အတူတကွဖြစ်တဲ့စေတသိက်လို့ခေါ်တဲ့တရားတွေလည်းထိုင်မှိုင်းထိဏမိတ်တဆိုတဲ့စိတ်ကိုထိုင်စေတဲ့ကိလေသာစိတ်နဲ့အတူပဲပြီးဖြစ်ပေါ်တဲ့စေတသိက်လို့ခေါ်တဲ့တရားတွေကိုထိုင်သွားစေတဲ့မှိုင်းသွားစေတဲ့စိတ်ကိုထိုင်မှိုင်းစေတဲ့ထိဏမိတ်တဆိုတဲ့ဒီစိတ်နဲ့အတူတွဲပြီးဖြစ်ပေါ်လာတဲ့စေတသိက်အဲ့ဒီဌိနမေတ္တာဆိုတဲ့ကိလေသာတွေဝင်တော့တခါတည်းငိုင်မြီးခြင်းနဲ့စေခဲ့အချိန်ကြီးပေါက်
စိတ်ကမလန်းဆန်းတော့ဘူးဆိုရင်လူလည်းတက်ကြွပါဦးမလားစိတ်လည်းမလန်းဆန်းဘူးလူလည်းမတက်ကြွဘူးသူ့ရဲ့အကြောင်းတရားကတော့အစားမြားသွားလို့အစားမြားသွားပြီးအစာစိတ်တက်ပြီးတော့အိတ်ချင်လာအဲ့လိုအိတ်ချင်စိတ်တွေပေါက်နေတဲ့အချိန်မြတ်စွာဘုရားထာမောက်အယောက်သွားပြီးတော့နေရာတစ်ခုယူပြီးတော့မြတ်စွာဘုရားကိုလက်အုပ်ချီကြောပြီးတော့မှဖူးတယ်ပေါ့သို့သော်သူ့မှာ စိတ်ကလည်းမလန်းဆန်းဘူးလူကလည်းတက်တက်ကြွကြွမရှိတာကိုမြတ်စွာဘုရားကသိတော်မူတယ်။မင်းတရားကြီးပင်ပန်းမှုမပြေပဲနဲ့ရောက်လာတာလားလို့မြတ်စွာဘုရားကမေးတော့မှန်လားပါဘုရားတပည့်တော်ထိုင်ထိုင်မှန်မှန်ဖြစ်နေတယ်ပေါ့ထိုင်ထိုင်မှန်မှန်ဖြစ်ရခြင်းအကြောင်းတရားကဒီအစာကြည့်ပြီးတော့အစာကိုမြတ်မြတ်တတ်တတ် အစာအာဟာရပေါ်မှာစဘုံစာနီမြတ်တာအောင်မစားဘဲနဲ့အကြိုက်တွေ့ပြီဆိုရင်အစုတ်ပြီးတော့စားတာမျိုးပေါ့နော်အစာအာဟာရနဲ့ပတ်သက်လို့ဘေးဥပါဒ်ကိုဆိုရင်လေဒီမြတ်မြတ်တတ်တာအတိုင်းရှိကိုသိပြီးတော့ဟိုစားပါမှခန္ဓာကိုယ်မှာလိုအပ်တဲ့ဟာရတက်ရပြီးတော့မလိုအပ်တဲ့ side effect ဆိုဂျိုးဆိုတာမျိုးဖြစ်ပေါ်မလာမှာဖြစ်တဲ့အတွက်ကြောင့်မြတ်မြတ်တတ်စားသင့်တယ်ပေါ့ကြိုက်ပြီဆိုရင်စွတ်စားတယ်ဒါကြောင့်အစာပုတ်အဲ့ဒီအစာပုတ်တဲ့ဒဏ်ကမြတ်စွာဘုရားရှေ့ရောက်တာကိုပဲအစာစိတ်တက်ပြီးတော့မလန်းဆန်းဘူးငိုင်မြည်ပြီးအိတ်ချင်မြတ်စွာဘုရားသိတယ်ပင်ပန်းမှုမပြေပြောက်ဖဲနဲ့ရောက်လာတာလားလို့ပြောတော့မှန်ပါဘုရားတပည့်တော် ပင်ပန်းနေတယ်ပေါ့ငိုင်ကြီးနေတယ်ပေါ့အဲ့ငိုင်ချင်တဲ့စိတ်တွေအရန်ပေါက်နေတယ်ပေါ့ဒီအစားစာပေါ်မှာမတ်မောတဲ့ရပ်ပတ္တနာအာကြီးတဲ့ဒီမင်းတရားကိုမြတ်စွာဘုရားကလောကီလူသားများအဖို့လောကီလူသားများအဖို့ချမ်းသာစေနိုင်တဲ့ လောကီလူသားများအဖို့အမြင့်မြတ်ဆုံးသောချမ်းသာဆိုပြီးတော့ချမ်းသာခြင်းရဲ့အကြောင်းလေးမျိုးမြတ်စွာဘုရားကဟောပြတော်မူတာ။ဘိမေတ္တရာအစာပုတ်တာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကလောကီလူသားများလူဘဝမှာနေထိုင်ခွင့်ရနေတဲ့အခိုက်အတန့်ယက်တိရှင်သန်ခွင့်ရနေတဲ့အခိုက်အတန့်မှာမြတ်စွာဘုရားက ချမ်းသာအောင်နေတတ်ဖို့ဆိုပြီးတော့ချမ်းသာစေနိုင်တဲ့နီးစနစ်ပေါ့အရေးကြီးဆုံးသောအမြတ်ဆုံးသောချမ်းသာလေးမျိုးဆိုပြီးမြတ်စွာဘုရားဟောပြပါဘယံကောသလကိုအကြောင်းပြုပြီးတော့ချမ်းသာလေးမျိုးဆိုပြီးမြတ်စွာဘုရားမိန့်ပြအဲ့ဒါကဘာလို့ဆိုတော့အာရောင်ကြပရမလာပါပြိပတ်ကြီးများသိတဲ့အတိုင်း ကျမ်းမာခြင်းဒီလရပါလို့ဒီကနေ့ပြိဿအများစုသိမှသာဘူးလားအဲ့ဒါမြတ်စွာဘုရားဟောတဲ့ချမ်းသာ၄မျိုးတည်းကနံပါတ်1အချက်အရထဲမှာတော့တည်တည်တင်လေးတင်ပြီး၃ရက်အာရောကြပရမလာပါဒီစာမရှိတာကတော့အာရောကြပရမလာပါအာရောကြပရမလာပါ တန်တုဋ္ဌိပရမန္တနဝိသသပရမညာတိနိဗ္ဗာနပရမန္တုခံအာရောကြပရမလာပံတန်တုဋ္ဌိပရမန္တနဝိသသပရမညာတိနိဗ္ဗာနပရမန္တုခံအာရောကြပရမလာပံလက်တကလက်တို့တွင်အနာယောဂကင်းပြီးတော့ကြာမာခြင်းသည် အလုံးမြင့်မြတ်တဲ့လက်ဖြစ်တဲ့အတွက်ကြောင့်ချမ်းသာခြင်းတစ်မျိုးဖြစ်ပါပေ၏အာရောင်ကြပရမလာပါလက်တကလက်တို့တွင်အနာယောဂကင်းပြီးတော့ကြာမာခြင်းသည်အ
ာယောဂကင်းပြီးတော့ကျန်းမာခြင်းဆိုတဲ့အလုံးမြင့်မြတ်တဲ့လက်လာပါဖြစ်တဲ့အတွက်ကြောင့်ချမ်းသာခြင်းတစ်မျိုးဖြစ်ပါပေ၏တန်တုတ်တိပရမန္တနရလာသနာသောပစ္စည်းဥစ္စာဖြင့်ရောင်ရဲတဲ့တိမ်ခြင်းသည်မြတ်သောဥစ္စာဖြစ်တဲ့အတွက်ကြောင့်ချမ်းသာခြင်းတစ်မျိုးဖြစ်ပါပေ၏တန်တုတ်တိပရမန္တနတန်တုတ်တိဆိုတာပရိသတ်ကြီးများသိတယ်ရောင်ရဲတဲ့တင့်တယ်သို့တော်ဒီစလုံးကတခါတခါမှနားလည်သိရှိမှုကခက်တယ်ဘလို့ရောင်တာလဲဘလို့ရဲတာလဲပေါ့နော်ဘလို့ရောင်ရဲတာလဲရောင်ရဲတဲ့ဆိုတဲ့သဘောတရားကနေတတ်ခြင်းလို့အတိတ်ပဲပြန်ရင်ပို့ပြီးထင်ရှားတယ်တန်တုတ်တိဆိုတဲ့ဒီစလုံးကိုကသမိမိမှာရှိထားတဲ့တရားသဖြင့်ရထားတဲ့ပဆိုတဲ့အတိတ်ပဲလေးကမိမိမှာတရားသဖြင့်ရှားဖွေလို့ရရှိထားတဲ့စီဝါဥစ္စာဖြင့်တုတ်တိကြည်ကျင်းနဲ့နေတဲ့ချင်းအတိတ်ပဲရမိမိမှာရလာသမျှစီးစိမ်ဥစ္စာလေးနဲ့เจเจแน่แน่နေတတ်သွားတဲ့သဘောဟာတန်ပုတ်တိလို့ဒီလိုခေါ်တာရောင်ရဲတင့်တယ်ခြင်းဆိုတော့ဒီလိုဘာသာပြန်ဆိုချက်နဲ့ဆိုရင်တစ်ခါတစ်ခါမှာနားလေသိရှိဖို့ဟိုခက်ခဲသွားစီနိုင်တယ်ပေါ့နော်မိမိရလာသမျှစီးပွားဥစ္စာလေးနဲ့ကြည်ကြည်နဲ့နေတဲ့ထိုင်တတ်တဲ့အခြေအနေမျိုးကိုပါခေါ်လေတန်တုတ်တိတို့ကတော့ရောင်ရဲတဲ့ဟေးတင်းတိမ်တဲ့ဟေးချိတာလေးနဲ့လှအောင်ဝါအောင်ဝိတ္တဆတ်တတ်တယ်ပေါ့အဲ့ဒီရောင်ရဲတဲ့တင်းတိမ်တဲ့ချိတာလေးနဲ့နေတဲ့ထိုင်တတ်တဲ့ဆိုတဲ့နေရာမှာတခါတခါမှာဒီရောင်ရဲမှုတင်းတိမ်မှုအပြင်းထူမှုဟာရောထွေးသွားတယ်။ရောင်ရဲတာကအပြင်းထူတာလား။နော်အပြင်းထူလို့ပဲတို့ကတော့ရှိတာလေးနဲ့ရောင်ရဲတတ်တယ်လို့ပြောတာလား။ရောင်ရဲမှုနဲ့ရောင်ရဲမှုတည်တည်မှုနဲ့အပြင်းထူမှုဟာတခါတခါမကွေပါဘူးဖြစ်နေတာ။တကယ်တော့အလုံးမလုံးချင်လို့အလုံးကိုမကြိုးစားချင်လို့ရောင်ရဲတယ်ဆိုတဲ့စကားနဲ့တခါတခါမှရုံးမဲ့ဖွက်သွားတာမျိုးမရှိဘူးလား။တကားတကားမှာကိုကအလုံးမလုံးချင်လို့မကြိုးစားချင်လို့အပြင်းထူလို့အဲ့ဒီအပြင်းထူတာကိုပေါ်လွင်သွားမှဆိုတဲ့အတွက်ကြောင့်ဘာနဲ့ဖုံးအုပ်ပြစ်လို့ရောင်ရဲခြင်းတည်တည်ခြင်းဆိုတဲ့ဇကားနဲ့ဖုံးအုပ်ပြစ်တယ်တကယ်ကြတော့အကြောင်းတရားကကြိုးစားရမယ်ဆိုတဲ့စိတ်ဓာတ်မျိုးငွေပြွားပါကမိမိလုံးဝမယ်အကြောင်းတရားဟုတ်လားကြိုးစားအထောက်အပံ့ကိုနောက်ဆုံးနောက်ဆုံးသွားရမယ်အခြေအနေမျိုးမဟုတ်ဘူးကြောင်ရဲခြင်းတင်းတိမ်ခြင်းဆိုတာဟာအလုံးမလုံးပဲနေရာမှာမျိုးမဟုတ်ဘူးအလုံးမလုံးပဲနေရာမှာမျိုးမဟုတ်ဘူးမကြိုးစားပဲနေရာမှာမျိုးမဟုတ်ဘူးအကြောင်းတရားကတော့ကဉ္ဉံဝရိယတရားအချိုးစားညီစွာဖြင့်အလုံးကတော့ကြိုးစားပြီးလုံးနေရာမှာပဲမဟုတ်လားကဉ္ဉံဝရိယတရားတို့မှာအချိုးစားညီစွာဖြင့်အလုံးကတော့လုံးနေရမှာအဲ့ဒီအလုံးလုံးချင်းကြောင့်ဟိုထွက်လာတဲ့အကျိုးတရားအလုံးလုံးချင်းကြောင့်ရလာတဲ့အကျိုးတရားပေါ်မှာကြည်ကြည်နဲ့နဲ့လက်ခံပြီးတော့နေတတ်တဲ့သဘောကိုအရောင်ရဲခြင်းတင့်တိမ်ခြင်းလို့ဒီလိုအတိတ်ပဲဖွင့်မှာဟုတ်လားအဲ့လိုမှအကြောင်းရဲ့အကျိုးရဲ့အပေါ်မှာကြွဲပြားအောင်ကိုကဟိုမှတ်သားနိုင်တော့မရှိဘူးနားလည်နိုင်တော့မရှိဘူးဆိုရင်အပြင်းထူတာနဲ့ရောင်ရဲတာကဘာဖြစ်သွားတယ်ရော့သွားတယ်အပြင်းထူတဲ့ပုံမှာရောင်ရဲတယ်ဆိုတာကဟိုလွှမ်းမိုးသွားတယ်ဖုံးကွယ်သွားတယ်တကယ်တော့အခြားဆုံးရောင်ရဲခြင်းတင့်တယ်ခြင်းဆိုတဲ့ဇကတကယ်ကွဲတော့အောင်ခွဲကြလို့ဆိုရင်เนาะအပြင်းထူရမှာမျိုးမဟုတ်ဘူးလုံသွင်းလုံထိုက်တဲ့စီးပွားရေးကြီးပွားရေးနဲ့ပတ်သက်တဲ့เนาะလုပ်ငန်းတွေတော့調査ပြီးတော့ကဉ္ဉဝရိယတရားအ調査ညီစွာဖြင့်調査ပြီးတော့
လုံနေရမှာတော့ကုဒါဝံပဲမို့လားကျိုးစားအထုတ်မှုဝရိယတရားကိုအလျှော့ပေးရမှာမျိုးတော့မဟုတ်ဘူးဒါကိုရောင်ရဲတယ်လို့ပြောတာမဟုတ်ဘူးလုံတာကတော့တော့သူ့ထံကကျိုးစားပြီးတော့လုံနေမှာပဲသို့တော့ကိုစီကိုဒီစာဝိနေနဲ့ပတ်သက်လို့ကញ្ញံဝရိယတရားနဲ့ကျိုးစားပြီးလုံတိုင်းဆောင်ရွက်တဲ့နေရာမှာဖတ်ပေါ်လာတဲ့ရလက်ချင်းကြတော့တူနိုင်ကြတယ်မတူနိုင်ဘူးအဲ့ဖတ်ပေါ်လာတဲ့ရလက်အပေါ်မှာစီးပွားဥစ္စာပေါ်လာလို့ချမ်းသာလာလို့လည်းပဲအဲ့ဒီအပေါ်မှာမာမာနထားเสียမလို့ဘူးတဲ့เนาะလုံတဲ့လောက်အရာနဲ့လို့လည်းပဲအဲ့ဒီပေါ်မှာဟိုစိတ်ပြက်လက်ပြက်ဖြစ်เสียလည်းမလို့ဘူးတဲ့ကញ្ញဝရိယတရားကြီးစွာထားပြီးတော့အလုတ်ကြိုးစားခြင်းကြောင့်ရလာတဲ့အကျိုးရလတ်ပေါ်မှာမိမိကိုယ်ကချစ်ချင်နဲ့နဲ့မြတ်မြတ်တတ်တတ်လက်ခံပြီးတော့နေတတ်တဲ့သဘောဟာတန်တုတ်တီတဲ့ဟုတ်လားဒါကြောင့်ရောင်ရဲခြင်းတည်တည်ခြင်းလို့ဘာသာပြန်ဆိုတာထက်ရလာတဲ့စီးပွားဥစ္စာအပေါ်မှာနော်ရလာတဲ့စီးပွားဥစ္စာအပေါ်မှာကြည်ကြည်နဲ့နဲ့နဲ့လက်ခံပြီးတော့နေတတ်တဲ့သဘောတရားဟာပါပါလေတန်တုတ်တီမိမိစီဝါဥစ္စာလေးနဲ့ကြည်ကြည်နဲ့နဲ့လက်ခံနေတတ်တဲ့သဘောအဲဒါကြောင့်တန်တုတ်တီပရမန္တနံတန်တုတ်တီပရမန္တနံရလာသမျှသောပစ္စည်းဥစ္စာဖြင့်ရောင်ရဲတင့်တိန်ခြင်းသည်မြတ်သောဥစ္စာဖြစ်တဲ့အတွက်ကြောင့်ချမ်းသာခြင်းတစ်မျိုးတဲ့လက်တကမသမျှတို့တွင်အနာယောဂကင်းပြီးတော့တမ်းမာခြင်းဆိုတဲ့လက်ဟာလည်းချမ်းသာခြင်းတစ်မျိုးပဲရလာသမျှသောစီစိန်ဥစ္စာဖြင့်ရောင်ရဲတင်းတိန်ခြင်းသည်လည်းပဲမြတ်သောဥစ္စာဖြစ်တဲ့အတွက်ကြောင့်ချမ်းသာခြင်းတစ်မျိုးရှိသမျှနဲ့ရောင်ရဲနိုင်တာအမြဲချမ်းသာဝိသနာပရမညာတိဝိသနာပရမညာတိအကျွမ်းတဝင်ချစ်ခင်ယဉ်ဒီပြီးတော့နေတဲ့သူဟာဝိသနာပရမညာတိအကျွမ်းတဝင်ချစ်ခင်ယဉ်ဒီပြီးတော့နေတဲ့ထိုင်တတ်တဲ့သူဟာအကောင်းဆုံးဆွေမျိုးဖြစ်တဲ့အတွက်ကြောင့်ချမ်းသာခြင်းတို့တူတုံဆင်းပဲမဟုတ်လို့နေနေဟုတ်လားတူတုံဆင်းပဲမဟုတ်လို့နေနေလူဘဝလူလောကလူအတိုင်းဝင်ကြီးတဲ့ရှားမှာတစ်ခါတစ်ခါမှာအကြောင်းအကျိုးတိုက်ဆိုင်မှုတွေကြောင့်အပေါင်းအသင်းတွေခင်မင်သူတွေယဉ်တိသူတွေပေါ်ပေါက်လာပြီဆိုရင်အဲ့ဒီခင်မင်သူတွေယဉ်တိယဉ်တိသူတွေအနေနဲ့မိမိကိုအကျွမ်းတဝင်ချစ်ခင်ယဉ်ဒီပြီးတော့မှသူအကျိုးလေကိုကကြည်ကိုအကျိုးလေသူကကြည်သူအကျိုးလေကိုကလိုလားကိုအကျိုးလေသူကလိုလားအဲ့လိုအပြန်အလှန်အပြန်အလှန်ရိုင်းပင်းပူညီတဲ့စိတ်မျိုးနဲ့အကျွမ်းတဝင်ချစ်ခင်ယဉ်ဒီတဲ့ပုဂ္ဂိုလ်ဟာလည်းပဲအကောင်းဆုံးဆွေမျိုးဖြစ်တဲ့အတွက်ကြောင့်ချမ်းသာခြင်းတစ်မျိုးပဲတဲ့ဒီအဖေဒီအမေကမွေးလာလို့เนาะတူတုံစင်တူတုံစင်ဖြစ်နေရဲ့ညီကိုမောင်နှမမျိုးမဖြစ်လို့ပဲနေနေဟုတ်လားအကြောင်းကျိုးတိုက်ဆိုင်မှုကြောင့်လူဆိုတာအပေါင်းအသင်းဆိုတာမရှိဘူးလားအရင်ကမဟုတ်လို့ပဲနေနေတဝက်ဝက်နှဝက်ဝက်မဟုတ်လို့ပဲနေနေပေါ့เนาะစီမားရေးကိုအကြောင်းပြုရသော၎င်းကျမရေးကိုအကြောင်းပြုရသော၎င်းရရေးရွာရေးကိုအကြောင်းပြုရသော၎င်းလူမှုရေးစွာတွေကိုအကြောင်းပြုရသော၎င်းအကျွမ်းတဝင်ယဉ်ဒီချစ်ခင်ပြီးတော့နေတတ်ထိုင်တတ်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါရဲ့ဗျာအဲ့လိုပုဂ္ဂိုလ်တွေဟာလည်းပဲတဲ့အကောင်းဆုံးဆွေမျိုးဖြစ်တဲ့အတွက်ကြောင့်လူသားတစ်ယောက်ရဲ့ဘဝမှာချမ်းသာခြင်းတစ်မျိုးပဲတဲ့ဟုတ်လားအဲ့လိုပုဂ္ဂိုလ်မျိုးကဟိုသူအကျိုးကိုလည်းကိုကြည့်တယ်ကိုအကျိုးကိုလည်းသူပြန်ကြည့်တယ်အချင်းချင်းเนาะသူဒုက္ခရောက်ပြီဆိုရင်လည်းကိုကဘယ်လိုပုံကြီးဆောင်းလျှောက်ရမလဲ
ကိုဒုက္ခရောက်ပြီဆိုရင်လည်းသူကဘယ်လိုကုညီဆောင်ရှောက်ရမလဲအပြန်အလှန်ကုညီဆောင်ရှောက်မှုရိုင်းပင်းမှုကုညီမှုတွေဖြစ်မှုလားအဲ့လိုတရင်တည်းဖြစ်နေတဲ့ပုံကိုယ်တွေရှိနေရင်လည်းပဲအကောင်းဆုံးဆွေမျိုးဖြစ်လို့ဘဝအတွက်ချမ်းသာခြင်းတမျိုးပါတဲ့ဒါကြောင့်မိကောင်းဆွေကောင်းတွေရှိနေဖို့လည်းမလိုဘူးလားမိကောင်းဆွေကောင်းရှိနေခြင်းဟာလည်းချမ်းသာခြင်းတမျိုးအကျွမ်းတော်ဝင်ရင်းနေနေတဲ့မိကောင်းဆွေကောင်းဆိုတာအစောစောကပြောခဲ့သလိုပဲသူအကျိုးကိုအကျိုးအပြန်လန်ကြည့်ရှုပြီးတော့မဆောင်ရှောက်ဘူးလားသူအကျိုးကိုယ်ရအပြန်လန်ကြည့်ရှုပြီးတော့ဆောင်ရှောက်တယ်ဒုက္ခရောက်ရင်လည်းအတူတူပဲချမ်းသာရင်လည်းအတူတူပဲအကျိုးတူပူးပေါင်းပြီးတော့ဆောင်ရွက်တဲ့အကျင့်မျိုးရှိတယ်ဟုတ်လားဟိုစကလုံးလှလှလေးနဲ့သုံးပြောရင်အေးအတူပူအမြခံစားပြီးတတ်တယ်အဲ့လိုမိတ်ဆွေကောင်းရှိနေပြီဆိုရင်လည်းဘဝမှာချမ်းသာခြင်းတစ်မျိုးပဲနေရတဲ့အရာအဆင်မပြေဘူးလားပြပါတယ်ဗျာအဲ့ဒါကြောင့်ဝိသသာပရမညာတိအကျွမ်းတဝင်နေတဲ့သူဟာအကောင်းဆုံးဆွေမျိုးဖြစ်တဲ့အတွက်ကြောင့်ချမ်းသာခြင်းမျိုးဖြစ်ပါပေ၏နိဗ္ဗာန်ပရမံဒုက္ခံနိဗ္ဗာန်ပရမံဒုက္ခံချမ်းသာမှန်သမျှတို့တွင်အမျက်တကအမျက်ဆုံးအချမ်းသာဆုံးကတော့နိဗ္ဗာန်ချမ်းသာသီသာအမျက်ဆုံးဖြစ်ပါပေလို့ဘဂဝါဘုရားရှင်ကိုရောမြတ်သည်ကတိသည်ပတိနရီကိုသလမင်းတရားကိုအကြောင်းပြုပြီးတော့ချမ်းသာလေးမျိုးကိုဤကဲ့သို့မိန့်ဆိုတော်မူခဲ့ပါပေသတည်းပရိသေဘုရားမြတ်စွာကလောကီလူသားများအဖို့ချမ်းသာကြောင့်ဖြစ်စေတဲ့ချမ်းသာဘယ်နှမျိုးချမ်းသာ၄မျိုးနံပါတ်တကအာရောကြပရမပရမလာပအရတဲ့ပြောတော့အာရောကြပရမလာပကျမ်းမာရှိသည့်လက်တပါတဲ့ဒီပေါ်မှာလေးလေးနက်နက်နဲ့တွေးတော့ပြီးတော့သုံးသက်ကြည့်မယ်ဆိုရင်ကျမ်းမာရှိသည့်လက်တပါဆိုတာလူတိုင်းလူတိုင်းဒါကိုပြန်လဲပြီးတော့ခုခံရင်းဆိုလို့ရနိုင်မလားမရနိုင်ဘူးဘာကြောင့်လို့ဆိုတော့ဒီကျမ်းမာအောင်နေွင့်ထိုင်ွင့်ရတာကအကောင်းဆုံးသောလက်တပါအကောင်းဆုံးသောချမ်းသာတစ်မျိုးဘာကြောင့်လို့ဆိုတော့လူဘဝမှာတော့လေထိုင်ခွင့်ရှင်သန်ခွင့်တော့ရနေပါလေ။ကျမ်းမာရေးကအစင်မ်းမှမိခဲ့ဘူး။ကျမ်းမာရေးနဲ့ပတ်သက်လို့တချောင်ချောင်နေရထိုင်ရပြီးဆိုပြရင်လည်းပဲကိုယ်ပိုင်ရဲ့စီးစိမ်ဥစ္စာကိုကိုကိုယ်တိုင်ခံစားသုံးဆောင်ခဲ့ရနိုင်ပါမလား။မရနိုင်ပါဘူးဗျာ။ကိုကိုယ်တိုင်ခံစားသုံးဆောင်ခဲ့မရနိုင်ဘူး။ဒါကြောင့်မြတ်စွာဘုရားကချမ်းသာဖို့ဆိုတာထက်ကျမ်းမာဖို့ကအရေးကြီးဆုံးပဲတဲ့စီစဉ်ဥစ္စာချမ်းသာဖို့ဆိုတာထက်ဘာကအရေးကြီးဆုံးလဲကျမ်းမာဖို့ကအရေးကြီးဆုံးပဲဘလောက်ပဲစီစဉ်ဥစ္စာတွေကြောဝနေပါစေကျမ်းမာရေးကမကောင်းဘူးဆိုရင်ကိုယ်ပိုင်နဲ့စီစဉ်ခံစားခွင့်ဆန်စားခွင့်ရနိုင်ပါမလားခံစားခွင့်ဆန်စားခွင့်မရနိုင်ဘူးမရနိုင်ဘူးအဲ့တော့လူတဝူးတယောက်ကနေအစခြေပြီးတော့မိမိနေထိုင်ရာစွာရက်ွက်မြို့နိုင်ငံနဲ့ခြေပြီးတော့ကျမ်းမာရေးနဲ့ပတ်သက်တဲ့အခြေအနေကိုအကဲခတ်ကြည့်မယ်ဆိုရင်လည်းပဲတကမ္ဘာလုံးနဲ့ရှင်းကြည့်မယ်ဆိုရင်မိမိနေထိုင်တဲ့နိုင်ငံဟာလည်းပဲကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်အစင်တကအနိုင်ကြဆုံးအစင်မှာရောက်နေတာအနိုင်ကြဆုံးအစင်မှာရောက်နေတဲ့အခြေအနေမျိုးမှာမိမိကိုယ်တိုင်ကဘလို့ကျမ်းမာအောင်နေရထိုင်ရမလဲမစဉ်းစားသင့်ဘူးလားစဉ်းစားသင့်ပါဘူးဗျာမတွေးတော့သင့်ဘူးလားတွေးတော့သင့်တယ်ဘာကြောင့်လို့ဆိုတော့ဒီကနေ့ခေတ်အခြေအနေကိုပြန်အကဲခတ်ကြည့်မယ်ဆိုရင်ကျမ်းမာရေးအစဉ်တန်းတွေကအင်မတန်နှိမ့်ကြတော့
အဲ့ဒီကျမ်းမာရေးဆိုဝါစွာတမျိုးပြီးတမျိုးမယိုးရအောင်ယောဂဝေနာတွေဖြစ်ပေါ်နေတဲ့အတွက်ကြောင့်လူတွေဟာအသက်ရှည်ရှည်နေခွင့်မရကြဘူးတဲ့အသက်တူတူနဲ့ပဲနေကြရတယ်အသေးပြောက်တွေလည်းမဖြစ်လေများလာတယ်ဒါကိုအကြောင်းတရားကိုရှာကြည့်လိုက်တဲ့အခါကျတော့ပရိသတ်ကြီးများသောသောကဩဃာသကရောကံထဲမှာဩဃာသကရောကံထဲမှာဟိုဆုတောင်းကံနဲ့ပတ်သက်လို့ဆိုသွားကြတာပါတယ်ကတ်သုံးပါပါရဲကတ်သုံးပါရပ်ပြည့်ရှိပါရံသူမျိုးမှာပါဝိပတိတရား၄ပါယတနာတရား၅ပါတို့မှာအခါခသိကိလို့ငြိမ့်သည်ဖြစ်၍မတရားဘုတရားနိဗ္ဗာန်တရားချတရားတော်မြတ်ကိုရရပါလို့ရှင်ဗျာသောသောကဩဃာသကရောကံယွတ်တာမပါဘူးလားနေ့လေမနေ့လေယွတ်တာပဲညလေယွတ်တာပဲဩဃာသကရောချိုးကတော့နော်ဟိုကြည်နေတော့အဘူကလေးရောလူကြီးကိုကြားလာအဲ့ဒီတည်းမှာဟိုရက်ပြည့်ရှင်ပါလို့ရန်သူမျိုး၅ပါလို့ဝိပတ္တိတရားတို့ပြဒနာတရားတို့အတ္တထားဘူးအရှိကကတ်သုံးပါဆိုတာမပါဘူးလားကတ်သုံးပါကတ်သုံးပါတဲ့အဲ့ဒီကတ်သုံးပါဒီနေ့ခေတ်အခြေအနေနဲ့အဲ့ဒီကတ်သုံးပါလေးတဲ့ချင်းကပ်ပြီးတော့နှိုက်ရှင်ပြီးတော့နော်လိလာအကဲခတ်သုံးသက်ကြည့်မယ်ဆိုရင်အဲ့ဒီကတ်သုံးပါနဲ့ဒီကနေ့လူသားကမ္ဘာလောကကြီးကတော်တော်ပဲညှိပြီးတော့လူတွေဆင်းရဲဒုက္ခကြီးစွာတွေခံစားရပြီးတော့အနာရောဂါတွေကြောက်နေပဲအသက်တွေမြောက်များစွာဆုံးရှုံးကြရလက်နဲ့ဘေးတွေကြောက်နေပဲအသက်တွေမြောက်များစွာဆုံးရှုံးကြရလက်နဲ့ဘေးတွေယောဂဘေးတွေကြောက်ရောက်ပြီးဆိုတော့လေအစာအစာအပြည့်ပြည့်စုံစုံဖူဖူလုံးလုံးရှိပါဦးမဘောခေါ်ပါတဲ့ဘေးတွေကြောင့်လည်းပဲလူလူအသက်တွေညောင်များစွာဆုံးရှုံးကြရတယ်။တော့ကတ်သုံးပါလို့ဟိုပစက်ဖြားလေးနဲ့သာကျော်လွှားပြရစေလို့ဩဃာသကတော်ကျိုးတော့ကလေးရောလူကြီးရောဆိုနေကြ။အဲ့ဒီကတ်သုံးပါဘာတွေတော့ဆိုတော့အဲ့ဒါကိုထဲထဲဝင်ဝင်သုံးသက်အကက်ခတ်ပြီးလိလာတက်တဲ့လိလာနိုင်သွန်းရှိတဲ့ပုဂ္ဂိုလ်တွေကခနဲ့နဲ့ဖြစ်နေတာဖယားကတော့ကတော့ရာပဲဖြစ်ဖြစ်ဘယ်လိုအလူတက်လောက်တာပဲဖြစ်ဖြစ်ဩဃာသကတော့ကျိုးရတော့ဒီလိုပဲကတော့ရပါလို့ခင်ဗျားဆိုရင်ကတော့လိုက်တာပဲမလားကတုံးမကြီးလည်းကြော်လွားတယ်ဗျာစီတဲ့ကတုံးမကိုလည်းကြော်လွားခြင်းရက်ပြည့်ရှင်ပါနေရာမျိုးလည်းမဖြစ်ပြရစီတဲ့ရာသူမျိုး၅ပါးအပေါင်းကလည်းလွတ်မြောက်ပြရစီတဲ့လောဘအတော်ကြီးတာဆူတောင်းကားကနော်နောက်တကပါတဲ့နော်ဝိပတ္တိတရားအဲ့ဒီဝိပတ္တိလည်းမဖြစ်ပြရစေနဲ့လေပြဿနာလည်းမဖြစ်ပြရစေနဲ့ကဲကြည့်ရုံသုတောင်းကတော်တော်ကိုနော်အခုမှမကြံရတော့အောင်လို့နော်လောဘကြီးကြီးနဲ့ကိုသုတောင်းပြန်တာဒါပေမဲ့လို့အဲ့လိုသုသာတောင်း၍ပါဇက်ကားလေးနဲ့တည်းသုသာတောင်း၍လူသားတွေရဲ့စိတ်ဓာတ်ကညံ့ညက်ပြီးတော့လှုပ်ဆောင်ချက်တွေကเนาะအကောင်းဆုံးသောလှုပ်ဆောင်ချက်တွေမဖြစ်ခဲ့ဘူးဆိုရင်အဲ့ဒီကပ်ဘေးတွေရံသူမျိုး၅ပါးဘေးတွေရက်ပြစ်ရှင်ပါဆိုတဲ့ဘေးတွေလွတ်မြောက်နိုင်ပါမလားဝိပတ္တိတို့ပြဿနာတို့မကျော်လွှားနိုင်ဘူးဟုတ်လားဘယ်စဖြားလေးနဲ့သာဆုတောင်းနေရုံညနဲ့မလွတ်မြောက်နိုင်ဘူးပါဇက်ပြားလေးတော့လွယ်လေးတကူရနေတာပဲပေါ့လားဒါပေမဲ့အဲ့လိုအလွယ်ရကြပြီးတော့မှအဲ့လိုအလွယ်ရွတ်နေုံနဲ့အဲ့လိုရွတ်ဆူယုံမြနဲ့ဒီဘေးတွေအပေါင်းကနေလွတ်မြောက်ဖို့ဆိုတာမဖြစ်နိုင်ဘူးဆိုဒီအယုဘဖတ်ဆိုတာကိုအသာထား
ူသားတယောက်ရဲ့စိတ်နေစိတ်ထားကမြင့်မြင့်မြတ်မြတ်ထားပြီးတော့စိတ်တဲ့အောက်တန်းမကြစေပဲနဲ့အောက်တန်းကြနေတဲ့စိတ်တဲ့ကိုလည်းပြန်အဖက်ဆယ်ပြီးတော့နော်လူတယောက်မှာရှိတဲ့ရှိတတ်တဲ့စိတ်နေစိတ်ထားမျိုးထားတဲ့ထားတဲ့မြင့်မြတ်တဲ့စိတ်နေစိတ်ထားမျိုးကိုပြန်ပြောင်းထားပြီးတော့ပါနော်ဟိုအကောင်းဆုံးပြောဆိုနိုင်ရမယ်အကောင်းဆုံးလှုပ်ဆောင်နိုင်ရမယ်အကောင်းဆုံးကြံစည်တွေးတောနိုင်ရမယ်လှုပ်ဆောင်ချက်တွေကောင်းနေမယ်ပြောဆိုချက်တွေကောင်းနေမယ်ကျန်စီချက်တွေစိတ်ကူးချက်တွေကောင်းနေပဲဆိုရင်ဒီလိုကပ်ဘေးစသည်ဘေးအမျိုးမျိုးကနေမလို့မြောက်နိုင်ဘူးလားဘယ်သူမှပြုမိမိမှုပဲလေဟုတ်လားအဲ့လိုဆူတောင်းကန်းလေးပဇက်ဖြားလေးနဲ့ရွတ်တော့ရွတ်နေတယ်ဆူတောင်းနေတယ်သို့တော့စိတ်နေစိတ်ထားတွေကအောက်တကျနေတယ်လူသမားတွေကအများအတွက်ဒုက္ခရောက်ဖို့ဖြစ်နေတယ်ပြောဆိုသမားတွေကအများအတွက်ဒုက္ခရောက်ဖို့ဖြစ်နေတယ်မိမိကိုယ်တိုင်ကြံစည်စိတ်ကူးသမားတွေကအများတွေဒုက္ခရောက်နေတာမျိုးဖြစ်နေတယ်ဆိုရင်အဲ့ဒီကပ်ဘေးတွေကလွတ်မြောက်နိုင်မလားမလွတ်မြောက်နိုင်ဘူးအဲ့တော့ဒီလိုကပ်ဘေးပေါင်းကလွတ်မြောက်ဖို့ဆိုရင်တော့မိမိကိုယ်တိုင်ကစိတ်နေစိတ်ထားပြီးမြင်းမြမာမာထားပြီးတော့မိမိလုံးသမားသည်ကိုယ်အတွက်အများအတွက်ကောင်းကျိုးဖြစ်နေရမယ်မိမိပြောနေသမားသည်ကိုယ်အတွက်အများအတွက်ကောင်းသူဖြစ်စေမယ့်အပြောဆိုမျိုးဖြစ်နေရမယ်မိမိကြံစီတွေးတော်နေရသည်ကိုယ်တော်အများအတွက်နော်ကောင်းကျိုးဖြစ်စေမယ့်အတွေးခေါ်ကြံစီမျိုးပဲဖြစ်နေရမယ်အဲ့လိုမျိုးသာအများစုစိတ်နေစိတ်ထားတွေမိမိမြင့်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 နဲ့ထားပြီးတော့လှုပ်ဆောင်ချက်တွေပြောဆိုချက်တွေစိတ်ကူးတွေးခေါ်ချက်တွေဟာကိုယ်တော်အများအတွက်ကောင်းကျိုးပဲဖြစ်နေရမယ်ဆိုတဲ့ဒီလိုခံယူချက်မျိုးနဲ့ဘဝကိုနေစဉ်ဒီတိုင်းလူအများစုဖြတ်သန်းနေထိုင်နိုင်ကြမယ်ဆိုရင်ဒီဘေးတွေကလာနိုင်အောင်မလားလာနိုင်ပါပါခုဒီကနေ့ခေတ်အခြေအနေကြတော့ဘယ်သူမှပြုပါလဲတစ်ခါတစ်ခါမှဟိုလူလောကကြီးမှာအင်အားနှစ်ရက်ရှိလိမ့်မယ်အင်အားဘယ်နှစ်ရက်လဲသူတော်ကောင်းအင်အားနဲ့နော်သူယုံမှအင်အားဟုတ်လားစိတ်ကောင်းထားနိုင်တဲ့အင်အားနဲ့စိတ်ကောင်းမထားနိုင်တဲ့အင်အားပေါ့လေအဲ့ဒီအင်အားနည်းရမှာရေများရေနိုင်မီးများမီးနိုင်ဆိုသလိုပဲအရေစကားနဲ့နားလည်အောင်ပြောရရင်နော်ဒီသူတော်ကောင်းစိတ်တဲ့မျိုးတွေမွေးပြီးတော့သူတော်ကောင်းဆန်ဆန်ဘဝကိုဖြတ်သန်းပြီးနေတဲ့ထိုင်တဲ့ကြတဲ့အင်အားကများနေလေဆိုရင်အဲ့ဒီသူတော်ကောင်းတွေရဲ့သူမြတ်လောင်းတွေရဲ့အရေးအဝါသားအောင်ကိုယ်လုံးဝရကြတဲ့ပုံကိုယ်တွေကကိုကျမ်းမာမှုစိတ်ချမ်းသာမှုတွေရပြီးတော့အေးအေးလူလူဘဝကိုဖြတ်သန်းဝင်နေတိုင်းမရကြဘူးလားရပါပါဘုရားသူတော်ကောင်းအရေးတွေကလည်းနေပြီးတော့အရေးခိုလုံးဖို့မနေနော်ဖြစ်ရှာသလိုမျိုးသူတော်ကောင်းအရေးတွေကလည်းနေပြီးတော့သူတော်ကောင်းဆန်တဲ့လုံရက်တွေကလည်းနေပြီးတော့သူတော်ကောင်းတွေကသူမြတ်လောင်းတွေကမရှိသလောက်ရှာပြီးတော့ဟာဘသူသေးသေးငတိမာရင်ပြီးရောဆိုတဲ့လူသားမျိုးတွေကလာပြီးကိုယ့်အတွက်အများတော့မကြည့်တော့ပဲတဲ့တကူကောင်းဆန်တဲ့စိတ်ဓာတ်တွေမွေးပြီးတော့ဝိသမပေါ့လေငါရရင်ပြီးရောဝိသမဆိုတာဒီမြချင်းမရှိတာကိုပြောတာဝိသမဒီမြမှုကင်းတာမညီမြဘူးနော်ဝိသမညီမြမှုမရှိတော့ကိုယ့်အတွက်အများအတွက်ကိုညီမြမြမကြည့်တတ်တော့ဘူးနော်ငါရရင်ပြီးရောငါကောင်းစားရင်ပြီးရောဆိုတဲ့တကူကောင်းဆန်တဲ့စိတ်သက်ကိုမွေးမြူကြတဲ့အဲ့လိုလူစားမျိုးတွေစိတ်သက်နေကြတဲ့ပုံကိုယ်တွေများလာပြီဆိုရင်အဲ့ဒီလိုလူစားမျိုးတွေရဲ့အရေးကအလုံးကိုဒုက္ခအကြီးကျယ်ရောက်စီတယ်တဲ့သူတော်ကောင်းတွေရဲ့အရေးကအေးချမ်းမှုရစေတယ်မလားမှန်ပါပါခင်ဗျာဟိုလိုသူယုံမှာနော်လူမိုက်လမ်းစဉ်ကိုလိုက်ကြတဲ့စိတ်ဓာတ်တွေအောက်တန်းကြအောင်နေပြီးတော့မှကိုရမှုကိုရမှုဆိုတာကြီးတိတက်တဲ့လူစားမျိုးတွေကများလာရင်အဲ့ပုဂ္ဂိုလ်တွေရဲ့အရေးကမလွတ်တော့ဟုတ်လားဖယုတ်ဖျဲနဲ့ပြိုကွဲပြီးတော့မှဒုက္ခတွေနော်အကြီးကျယ်တပူပေါ်တပူဆင့်ဆိုတာလို့နော်ဒုက္ခဘောဒုက္ခဆင့်ဆိုတာတော့
အမျိုးမျိုးအကြီးကျယ်ရောက်စေနိုင်တဲ့ဒုက္ခတွေယောဂဘေးအကြောင်းဒုက္ခကြီးကျယ်ရောက်စေနိုင်တယ်ဟုတ်လားအတိုက်ခိုက်လက်နဲ့ဘေးတွေကြောင်းလည်းပဲအကြီးကျယ်ဒုက္ခရောက်စေတယ်အဲ့လိုဒုက္ခကြီးကျယ်တွေရောက်ပြီတဘာဝဘေးဒဏ်တွေကြောင်းလည်းအကြီးကျယ်ရောက်စေတယ်အဲ့လိုဒုက္ခကြီးကျယ်တွေရောက်ပြီးတော့လူတွေအသက်ပေါင်းမြောင်များစွာတောက်မသွားနိုင်ဘူးလားဒါကြောင့်ဒီကနေ့ခေတ်အခြေအနေကိုဩဃာတဂရောခန်းထဲမှာပါတယ်ကတ်သုံးပါးနဲ့နှိုင်းရှင်လိလာကြည့်မယ်ဆိုရင်အဲ့ဒီကတ်သုံးပါးကစာလို့တော့ရင်တသတ္ထန္တရကတ်ဘာကတ်နဗ္ဗနကယောဂန္တရကတ်နဗ္ဗနကနံပါတ်3ကဒုဗိက္ခန္တရကတ်ဘာပါလဲဒုဗိက္ခန္တရကတ်ယယောဂန္တရကတ်ယဒုဗိက္ခန္တရကတ်ယကတ်ကြီးဘယ်နှပါအာကတ်3ပါးမင်းတို့ကြည်လာกว่าဆိုတချို့ကအဲ့ဒါဟိုတချို့ကသူဒီအမှန်ကမသိတော့အဲပြန်ပြီးတော့ဟာသတ္တိနောက်တော့နောက်ကြတာမတလီနောတို့အော်တူကတ်တို့အမ်ဘီဒီကတ်တို့မိုက်တဲတို့ကကြီးရ၃ပါးတော့က၄ပါးဖြစ်တယ်တချို့ကအဲ့လိုနောက်ပြောရသေးတယ်ဩဃာတကရောကန်လေးတော့ရနေတယ်အဲ့ဒီဩဃာတာတွေကအတိတ်ပဲလေးတွေနားလည်သိရှိအောင်စူးစမ်းကြည့်တယ်ဘလို့ဘူးလားသတ္တန္တရာကယေယောကန္တရာကယေဒုဗိက္ခန္တရာကယေသတ္တန္တရာကဆိုတာလက်နဲ့တွေ့အမျိုးမျိုးပေါ်အောင်ဤပညာတွေမြင့်ပြီးတော့ထော်ထုတ်ပြီးတော့မှရလာတဲ့လက်နဲ့ဘီးတွေကြောင့်လူတွေမြောင်များစွာတည်ကုန်ကြရတယ်လက်နဲ့ဘီးကြောင့်လူပေါင်းများစွာဒုက္ခအကြီးကျယ်ရောက်ပြီးတော့တည်ကြရတယ်တသတ္ထန္တရကပဲဟုတ်လားအနာကိုကောင်းကျိုးဖြစ်စေမဲ့ပြဆိုင်မှုမျိုးတော့မဟုတ်ဘူးဒီကနေ့နိုင်ငံတွေဘယ်နိုင်ငံကဘလို့လက်နဲ့မျိုးကြီးပိုင်သွားပြီဘယ်နိုင်ငံကတော့ဖြစ်ဘလို့လက်နဲ့မျိုးကြီးပိုင်သွားပြီအဲ့လိုမိမိမှာเนาะအပ္ပဒံစံတည်တဲ့လက်နဲ့မျိုးတွေပိုင်ဆိုင်ထားတော့နိုင်ငံတော်ကိုပတ်ပြီးတော့ချိန်ချောက်ပြီးစိတ်ပေါ်ပြီးဟိုနိုင်ငံနဲ့ဒီနိုင်ငံအခုပဲတိုက်ပွဲဖြစ်တော့မှလို့လို့ရန်စတာတို့ချိန်ချောက်တာတို့ချိန်ပေါင်းတာတို့ကဘာကြီးမှဖြစ်နေပုံမဖြစ်ဘူးလားအာဟိုနိုင်ငံနဲ့ဒီနိုင်ငံခုပဲခြားတော်မှာတိုက်တာတိုက်ကြတော်မှာလို့လို့အဲဂျားတွေကအပြစ်မဲ့တဲ့ပုံစံတွေကအသက်ပေါင်းများများစွာပြီးအဲဆုံးရှုံးရမယ်အသက်ပေါင်းများများစွာဆုံးရှုံးရမယ်ကပ်ဖေးကကြုံတွေ့ရတော့အခြေအနေမျိုးတနိုင်ငံနဲ့တနိုင်ငံခုနိုင်ငံကလက်နက်အင်အားကဘာတွေသာပြီးကိုယ်နိုင်ငံကလက်နက်အင်အားကဘာတွေသာပြီးပေါ့ဟုတ်လားပြိုင်တော့ပြိုင်ရတယ်လူတွေကောင်းကျိုးဖြစ်ဖို့ပြိုင်ဆိုင်မျိုးမဟုတ်ဖဲနဲ့လူပေါင်းများစွာဒုက္ခဖြစ်ဖို့အသက်ပေါင်းများများစွာဆုံးရှုံးဖို့ပြိုင်ဆိုင်မှုတွေဖြစ်မနေဘူးလားဖြစ်ပါတယ်ခင်ဗျာအဲ့ဒါကိုကျွန်တော်တော့စဉ်းစားကြည့်တယ်နောက်သောအခါမှာကဘာပြက်ပြက်ဆိုတာဟာလူသားတွေလှုပ်ထားတဲ့ဒီလက်နက်ဘေးတွေကြောင့်ပဲကဘာကြီးကပြက်မှာဟုတ်လားအခုကြည့်လိုက်မျိုးတစ်မျိုးကိုဘုံလေးတစ်လုံးကျဲချလိုက်တာနဲ့တစ်မျိုးလုံးလူတွေရောအိမ်တွေရောတော့အစနာတော်ရှာမရနိုင်တော့တဲ့လက်နက်အစမ်းမျိုးတွေရောရှိမနေဘူးလားရှိပါတယ်ပင်လေထဲမှာခွဲထည့်လိုက်ရင်ပင်လေထဲကရေလိုင်းကြီးတွေကအလိမ့်လိုက်တက်ပြီးတော့အကုန်လုံးရေပြင်းကြီးဖြစ်သွားစီပဲလက်နက်မျိုးတွေတီထွင်တော့ပြုတ်လုံနေကြတာဆိုတော့ဒါလူအများကိုကောင်းကျိုးဖြစ်စေမယ်ပြန်ဆိုင်မှုမျိုးမဟုတ်ဘူးငါလာရံမစနဲ့ပြန်ချမယ်ဆိုတော့ဒီဒေါသအဘူရဲ့အရင်အမြင့်ဖြစ်တဲ့အရင်အမြင့်ဖြစ်တဲ့ဒေါသတရားကိုအကြောင်းပြုပြီးတော့မှလာပြိုင်ဆိုင်လာတဲ့အပြိုင်ဆိုင်ပြီဆိုတော့ဒီလက်နဲ့အစမ်းပြားတွေပေါ်လာလေလေလူတွေဒုက္ခအကြီးကြီးရောက်ဖို့လေလေဒီလိုဖြစ်မလို့ဘူးလားဖြစ်ပါတယ်ဒါကြောင့်ကတ်သုံးပါးထဲမှာလက်နဲ့ဘေးတယ်လက်တွေလည်းပဲဒီလက်နဲ့ဘေးကြောင့်တော့ဟိုသေတဲ့ပုံကိုယ်တွေလည်းသေကြရတယ်မသေတဲ့ပုံကိုယ်တွေလည်းအစာရည်စာမလိုမလောက်လေစရာမလုံမလောက်ဝိစ္ဆာမလုံမလောက်နဲ့စေပြေးဒုက္ခတွေကြုံတွေ့နေရတဲ့လူတွေရောမရှိဘူးလားကဘာကြီးပုံမှာအများကြီးပဲဟိုနိုင်ငံနဲ့ဒီနိုင်ငံကလည်းပြစ်ခတ်နေတယ်လို့ကိုယ်နိုင်ငံတည်းမှာကတော့ပြည်တွင်းလက်နက်တိုင်ပြီးတော့
တောင်းရမ်းမှုဆိုတာလေကိုမြေကိုရေကိုနိုင်ငံမှာလည်းရှိတာဟုတ်လားသူလက်နက်ไก่ကိုလက်နက်ไก่လက်နက်ไก่အဖွဲ့စည်းတွေအများကြီးဖြစ်ပြီးတော့ဟာအဲ့ဒီမှာပြစ်ကြခတ်ကြအကြားတဲ့ကအပြစ်မဲ့တဲ့ပုံစံတွေကသေချာချေချာဒုက္ခရောက်ကြရတာဒါဟာဘာပေးလဲတတ္ထရကပေးလို့ခေါ်တယ်လက်နက်ကြောင့်လူပေါင်းမျောတက်စွာအသက်တွေဆုံးရှုံးရပြီးဆိုရင်ဘာပေးလဲတထန္တရလက်နဲ့ပြီးတယ်ဒီပေးလေးပဲခုတကဘာလုံးနဲ့ပဲခြုံကြည့်ကြည့်အဲနိုင်ငံတနိုင်ငံအနေနဲ့ပဲခြုံကြည့်ကြည့်ဒီပြီးရောကြာရောက်နေမလားနောက်တကယောဂန္တရကပ်ပြီးတယ်ယောဂန္တရကပ်ပြီးတယ်အနာယောဂါတွေတစ်မျိုးပြီးတစ်မျိုးမရောအောင်ပေါ်လာလို့အဲ့ဒီအနာယောဂါတွေကြုံတွေ့ခံစားရလို့လူတွေအမြောက်များစွာတည်ကြကြည်ကြရတယ်ဒါကိုဘာပေးလို့ဆိုတော့โยคันตระกัปปิโยคะจายောက်လို့လူတွေမျိုးပြုံးမျိုးပြုံးတော်ရမယ်အစဉ်မျိုးထိတော့ကပ်ပီးကြီးလေအဲစိုက်နိုင်တယ်စိုက်တတ်တယ်ဟုတ်လားတခါတခါမှာပေါ်လာတဲ့ယောဂါဟိုကုသမှုအတွက်ဆေးမရှိသေးတဲ့ယောဂါမျိုးတွေမပေါ်ဘူးလားတခါတခါကျတော့လူတွေလူအသက်တွေအများကြီးစရေပြီးမှဒီယောဂါကိုကုသနိုင်တယ်ဆိုတာကပေါ်ထုတ်တယ်ဒါယောဂပေးပဲကဘာမှာယောဂကပ်ပီးကြီးကိုကြာမနေဘူးလားယောဂကပ်ပီးကြီးလည်းစိုက်စိုက်မင်းနဲ့ခုကြာနေတာတခြားကိုမစင်စားနဲ့တုပ်ပွေးဆိုတဲ့ယောဂလေးတစ်ခုကိုပဲစင်စားတခြားကိုကင်စာတို့လေဖြတ်တာတို့ဆိုတာအသာထားကိုကဘာမှာဒုတိယလိုက်တာကတော့အဲ့ဒီမှာလေဖြတ်တာတို့เนาะနှလုံးနဲ့ပတ်သက်ပြီးတော့လေဖြတ်ယောဂလေးဖြစ်တာတို့ခါတော်တော်များလာတယ်ဒါကဘာကျမ်းမာရေးစေတမ်းကိုလေ့လာကြည့်ရလေကန်ဆာယောဂါတွေကလည်းအဲ80ယူရိုပြောတယ်ဖတ်ပြီးမေးနေလို့အဲ့လိုတော့ကဘာနဲ့ခြုံမကြည့်ကြည့်ကိုနေတဲ့ဟောဒီဂျမိုင်းအစင်တန်းမပြီးသေးတဲ့နိုင်ငံလေးတွေမှာဂျမိုင်းအစင်တန်းမပြီးသေးတဲ့နိုင်ငံလေးတွေမှာလည်းပဲ80ရာခိုင်နှုန်းလောက်ကင်ဆာပြီးအဖြစ်များလာတယ်တော့ဒါဂျမိုင်းစစ်တမ်းတွေကတော့ဘာနဲ့ပသက်ဆက်နွယ်ပြီးပြောနေရတာလို့ဆိုတော့အာရောင်ချပရမလဘကျမ်းမာခြင်းသည်လက်တပါဆိုတဲ့ချမ်းသာတရက်နဲ့မြတ်စွာဘုရားဟောကြားတဲ့ဒီကျမ်းမာခြင်းသည်လက်တပါဆိုတဲ့ချမ်းသာတရက်နဲ့တော့ကပ်ပြီးတော့နှိုက်ရှင်ပြီးတော့ဒီအကြောင်းအရာလေးတွေပြောနေတာဟုတ်လားတော့တခြားယောဂါတွေကြည့်ပါလေဥက္ကန်စာတို့ဘာညတာကတို့မကြည့်နဲ့ဟုတ်တုတ်ကွေးဆိုတဲ့ယောဂါလေးတစ်ခုကိုအစလေအစုံအဲ့ဒါလေးကိုခြုံငုံပြီးတော့လေ့လာစမ်းပါဟိုးကျုပ်ငငယ်တော့ကတုတ်ကွေးတုတ်ကွေးဖြစ်တယ်လို့ကြားတယ်ဘလို့ဖြစ်တာတော့မကွေးခြင်းမဆန့်ခြင်းလောက်အောင်ဟိုဆိုင်နေတာဟုတ်လားမလန်းခြင်းမကန်းခြင်းလောက်အောင်ကိုညောင်းညာတက်ခဲနေတဲ့သဘောပါရာစီတမော့တလုံးလေးတောက်လိုက်မယ်ဆေးလေးလုံးလောက်ထိုးလိုက်မယ်ဆိုရင်ချက်ချင်းငယ်ပျောက်ချမ်းသာသွားတယ်အဲ့တုန်းကရိုးရိုးတုတ်ကွေးဒီတော့တုတ်ကွေးကယာရုကဖြစ်ဖြစ်နဲ့တက်တာတုတ်ကွေးယာရုကြီးပြီနော်တုတ်ကွေးယာရုကြီးလာတော့ဘလို့ဖြစ်လာတော့ဆိုတော့ဟာဂျပန်တုတ်ကွေးစပိန်မှာဖြစ်တဲ့စပိန်တုတ်ကွေးဆိုပြီးတော့ပေါ်လာဂျပန်တုတ်ကွေးဆိုပြီးတော့ဒါလွန်ခဲ့တဲ့အဲ70လောက်ကလား80လောက်ကလားဂျပန်တုတ်ကွေးဆိုပြီးပေါ်လာဂျပန်တုတ်ကွေးကရိုးရိုးဆိုင်းနေရောမလန်းခြင်းမကန်းခြင်းရောအကွေးဆက်တွေမလုံးချင်လဲမပြီးဘူးအနီဆက်အနီဆက်တွေထွက်လာတဲ့အခြေအနေမျိုးအနီကွက်အနီကွက်တွေထွက်လာတဲ့အခြေအနေမျိုးတုတ်ကွေးကတစ်ဖြည်းတစ်ဖြည်းနဲ့ဟိုဘာရှင်းမြင့်လာတဲ့ဘောပေါ့ဘာရှင်းလို့ပြောရင်ဒါကွန်ပျူတာသမားတို့ဖုန်းသမားတို့ဒါအကုန်သိတယ်နော်တုတ်ကွေးဘာရှင်းမြင့်လာပေါ့နော်အဂျပန်တုတ်ကွေးစပိန်တုတ်ကွေးဆိုပြီးပေါ်လာနောက်တစ်ခါပေါ်လာပြန်သေးတယ်မတ်ဆိုတဲ့နော်တုတ်ကွေးယောဂါပဲအစိုးရယောဂမာဆိုတဲ့ယောဂမာဆိုတာကသူကအမကမတည်ဘူးပြောတာအမကမတည်ဘူးပြောတာအဲ MERS သူရဲ့နော်နော် ear အရှိကိုပြောတာကဘာမှာဟိုဖြစ်အလေပိုင်းဆိုတာရှိတယ်မလားတော့ကဟိုဣရပတ်တို့ဟိုဟိုဘာလို့ဣရပတ်တို့ဘာလဲစစ်ဖြစ်နေတဲ့နိုင်ငံတွေလေလစ်ပြားတို့
နော်စီးရီးယားတော့ဒါအရှိလေပိုင်းရှိလေပိုင်းကဘာမှမြေပုံမှာအရှိလေပိုင်းတော့အဲ့ဒီအရှိလေပိုင်းကနေဆက်နေပြီးပေါက်ဖွားလာတဲ့အဆုတ်ရောင်ကိုတုတ်ကွေးတစ်မျိုးပေါ့မာဆိုတဲ့ယောဂါဒါအရှိလေပိုင်းကပေါက်လာလို့ဒီအရှိရဲ့အလေရဲ့ဆိုတဲ့ဟာကိုယူပြီးတော့အတူကောက်ခေါ်တာကမာဆိုပြီးတော့အဓိပ္ပာယ်ကအရှိလေပိုင်းကပေါက်လာတဲ့ယောဂါပေါ်လာတယ်ဟာလူတွေတေးပြန်ရောပြီးမှစေပေါ်စေကူပြောက် H1N1 ပေါ်လာပြန်ကျက်ငတ်တွေအဲ့ရှိကဝတ်တွေဆိုပြီးတော့ပေါ်လာတယ်ဝတ်ကနေဖြူကူးဆက်ပြီးတော့မှဒုတ်ကွေးဖြစ်တာဒါကို swine flu လို့ခေါ်တယ်နော် swine ဆိုတာဝတ်ကိုပြောတာပြီးပြာကြီးပိတ်နေတယ်မပြီးဘူးနော်နော် swine ဆိုတာဒီဝတ်နော် flu ဆိုတာဒုတ်ကွေး swine flu ဆိုပြီးတော့ဝက်ကနေဖြစ်ပေါ်လာတဲ့တကွေးဟာဒုက္ခကြီးရဲ့ရောက်ပြန်ပြီကာကွယ်စည်းတွေနဲ့ယောဂပြောက်ကလေးစည်းတွေနဲ့အသေးနဲ့ယုံကန်ရတာတကဘာလုံးကြီးသူတကဘာလူးဆက်ပြန်နေပြီဆိုရင် WHO ကမ္ဘာကျန်းမာရေးအဖွဲ့ကဒါသတိထားပြီးတော့မှအာစိတ်သိမ့်မှပညာရှင်တွေနဲ့တတိကမ္ဘာအချမ်းသာဆုံးတတိတွေရဲ့အထောက်ပံ့တွေနဲ့သုတေသနတွေပြုပြီးတော့ကာကွယ်စည်းတွေထုတ်စည်းတွေယောက်ျားနဲ့ယောက်ျားကဘုရားနိုင်မယ်စီဝါတွေဖော်ထုတ်ရတာတကဘာလုံးနဲ့ပတ်သက်လာပြီဆိုရင်လေဟုတ်လားကျက်ငတ်တော့ဘယ် H1N1 သူဘာရှိမြင်လာပြန်တော့ H5N1 ဆိုပြီးဖြစ်လာပြန်တော့ H5N1 ဆိုပြီးဖြစ်လာပြန်တော့ကဲရိုးရိုးတော့ကွေးလေးကနေတဖြည်းတဖြည်းနဲ့ဘာရှိမြင်လာတာယာရူးမြင်လာတာဝတ်တော့ကွေးကျက်ငတ်တော့ကွေးအီဘိုလာဆိုတာပေါ်လာတဲ့ကြားလေးကယောဂတစ်မျိုးကဒါကူးဆက်တဲ့ယောဂတွေပဲလေအဲ့ဓာရီပေါ်တဖြည်းဖြည်းနဲ့ပေါ်လာဟိုချိတ်ဆက်တာအဲကျောင်းကူတော်တွေကိုအခမဲ့စေကူတာရောက်ကူတာကိုရောက်အောင်ဆိုပြီးတော့ကျမ်းမာရေးဆောင်းရှောက်ဘုကဆိုပြီးထုတ်ပေးတာဒီကကလေးပြပြီးအဲ့စေကောင်းကိုသွားနော်စေကူပေးတဲ့တရားမှမယူဘူးအဲ့လိုမျိုးပေါ့နော်အဲ့ဒါတရားလုံးကိုလုပ်ပေးရတာအဲ့ခါကျမှအစီအစီတော့တကယ်အရေးတုံလာပြီကျမ်းမာရေးဖြစ်လာပြီဆိုရင်လက်ထက်ပတ်စံဆိုတာအရင်နဲ့ရှိကြမှာရှိမှာကိုရောဆိုတော့ပုံစိုးသေးတယ်မန္တလေးကိုရီးယားထုံးကမန္တလေးရှိမလားလက်ဖက်လေးတော့မလားဆိုတော့မနဲ့အာယုဆုံးအတွက်တကယ်စွန့်ကြီးလုတ်ပါသေးတယ်ပဲပြုတ်လို့စွန့်လို့လုတ်ကြည့်သေးတယ်တကူရောမှတမစားကြည့်မန္တလေးကိုရီးယားထုံးစံအဲ့ဒီအကျင့်တွေကပေါ်ယိုးကျိုးနေတဲ့ခါကျတော့နေဘက်တွေရှင်ပြုအလူပွဲရှိလို့ကြွရောက်ပြီဆိုရင်အဲ့အောင်ဆုံးကပ်ပြီဆိုရင်ဘလို့မှဝထလည်းမဖုံးပေးခြင်းဘူးအလူရှင်ကိုအာနာလို့တာမနဲ့သောကြီးကိုဝတ်သားတွေရောကျက်သားတွေရောစီပြန်တွေရောဟင်းညိုရောအဆုံးကြဆိုတော့မန္လိကူတော်လည်းမစားတတ်တော့တော့နေမှာအလူပွဲကြွရင်အဲ့ဒါအခက်တွေ့ဒီရက်တယ်မလား coffee တစ်ခွက်ဟိုလက်ဖိတ်လေးတစ်ခွက်ဖန်ချိုလေးပုံမှန်လေးလားဒါလေးနဲ့တင်မန္လိကူတော်ကြီးကဟိုအာယုဆုံးကအကျင့်လည်းအကျင့်လည်းမဖြစ်ခဲ့တာလည်းမပြောနဲ့ဘုန်းကြီးအင်အားနဲ့တက္ကရာကမအင်အားသိပ်မမြဘူးလေဘုန်းကြီးအင်အားကပူပေါ်နေတဲ့မြို့တော်ကြီးဆိုတဲ့အခါကျတော့ဟိုအာယုံဖုံးဆိုတာမပြောနဲ့နေစုံလေးရဖို့တော့မှမလွယ်ဘူးစုံငိုင်းမရှိရင်ဘုံလုံးကြွရတာပဲမို့လားဘုံလုံးကြွရတာပဲမလွယ်ဘူးအဲကြောင့်နေလက်စာရရင်ပြီးရောမနေ့စာဆိုတာကတော့သင်္ကန်းရလာရင်သင်္ကန်းရောက်မယ်ဘာရရအဲ့လိုဘလို့ရရအဲ့လိုမျိုးစုပြီးတော့အပေါင်းသင်းဆိုတာလေကိုရောယောဂမှာရှိတာပဲသူကလည်းသူမနက်ခင်းတစုတစုတစ်ဖွဲ့တစ်ဖွဲ့နဲ့ထွက်ထွက်သွားတာဖခင်ကြီးရှိဖို့ထွက်သွားကိုလမ်းလျှောက်ရင်တွေ့တာပေါ့အဲ့လိုလမ်းလျှောက်အမားကျော်စီးခဲ့ခဲလို့ပါကိုမြင်တဲ့ခါကျတော့မဖွက်ပြတာတပါတော့အမျိုးလေးလောက်တာတော့မင်းတို့ကမှဖိုးကြည့်မှအင်တာနက်ရှင်နယ်ကိုရောလို့အကုန်သိတယ်အဲ့လိုမျိုးကျောင်းကိုရောရဲ့အဖြစ်ကျမ်းမာရေးတကယ်ဖြစ်လာရင်ကောင်းဆောင်မှာတာဝန်ရှိတော့စေကန်းနဲ့ချိတ်ပြီးတော့သွားအခမဲ့ကူကတ်တွေထုတ်ထားတယ်အခမဲ့ကတ်တွေ90ကျော်လောက်ရှိဒါကိုကလုတ်ပြီးဆရာကပညာဆိုင်စေပစ္စည်းကကိုကဥညာခံစေကန်းကိုချိတ်ထားရေနာတိပန်းဆိုရင်အဲ့ဒါအခမဲ့ဆိုတော့အဲ့လိုပေါ့နော်ဒါကိုမှာတာဝန်ရှိတော့လည်းလုတ်ပြန်တာကုဆက်ရောကစင်တုတ်ကွေးနဲ့မြောက်တုတ်ကွေးမနေ့ပိုင်းကမလားအေးယောဂဖြစ်စဉ် process ကိုအကြောင်းပြပြီးကြောက်ကအခက်ခက်ကြည့်တာတွေးကြည့်တာလာမယ့်နှစ်မှာဘာပေါ်အောင်မလဲအခက်ခက်ကြည့်တာဟုတ်လား
ဒီတိုးပွေးဆိုတာဘာရှင်းရတဖြစ်တဖြစ်နဲ့ဘာဖြစ်လာမြင့်လာတာအဲ့ဒီဟိုးငစင်တောင်ကြီးကလေးဘဝရုပ်ကလေးကဖြစ်ကြည့်လာခဲ့တဲ့ဒီတိုးပွေးကဖြစ်တဖြစ်ဘာရှင်းမြင့်လာဆိုတော့နှစ်စင်တဲ့တိုင်းကယောဂစံပြဖြစ်နေတယ်ဆိုတော့ဟိုနှစ်ကကြက်ကတိုးပွေးဟိုနှစ်ကဝတ်တိုးပွေးဟိုနှစ်ကစင်တိုးပွေးညောင်းတိုးပွေးမနှစ်ကတရားဟောတဲ့ဟောရင်လည်းပဲအမျက်တက်ပြောတယ်ဂယုစိုက်ကြလာမဲ့နဲ့ဘလူတိုးပွေးပေါ်လာအောင်လေခွေးတို့ကမြန်ပေါ်လာအောင်မလားကိုယ်ကစဉ်းစားကြည့်ရတယ်အဲ့လိုလိုကိုဟောခဲ့သေးတယ်အဲ့လိုဟောခဲ့သေးတာအခုကြည့်တရုတ်ပြည်ဝူဟန်မြို့ကနော်ကိုရိုနာဗိုင်းရပ်စ်ဆိုတဲ့အဆုတ်ရောင်ယောဂပိုးအချက်ချင်းလံနေမယ်ဟိုနိုင်ငံတကာကိုကုဆက်ပြန့်နှံ့လာအခုတည်းဒီကာကွယ်ဆေးကောင်းကောင်းမထုတ်နိုင်ဘူးလာ3လလောက်ကြာမှကာကွယ်ရေးကရမယ်ဆိုတဲ့သဘောဆိုကြောက်ရှာမကောင်းဘူးလားမှန်ပါဘူးကြောက်ရှာတရားတော့လားမန္တလေးကတရုတ်တွေပိုးလာတော့ပိုးတော့သတိထားအောင်ပါဂယုဒာဆိုင်ကြအပြည့်ထွက်ရင်မက်စကိုကာပြီးသွားကြအဲ့လိုခေါ်ပြန်တော့လေဒီမက်စကိုနှကောင်းကြီးစီကြလို့မလေးဘွားမင်းကတသက်နဲ့တကူဒီလိုနေလာတာကြီးကျယ်လိုက်တာသူတို့ဗမာတွေကအဲ့ဒါအခက်နော်ခုအာရုံကြပရမလာပါကျမ်းမာရှင်ဒီလက်ရပါဆိုတာဒါကြီးရွတ်နေုံနဲ့ပြီးမလားပြီးပါဘူးခင်ဗျာကာကွယ်သင်းတဲ့အရာကိုကြိုတင်ပြီးပါလို့ရအောင်ဟုတ်ပါဘူး Prevention is a better than cure နော်စိတ်ဥစိတ်ကနေမှလည်းချိန်ထားတယ် Prevention is a better than cure ကြိုတင်ကာကွယ်ခြင်းဒီကုသမှုထက်ပိုထိရောက်တယ်ဆိုရယ်ဒီဆိုင်းဘုတ်ကလည်းအမြဲချိန်ထားတာဟုတ်လားအဲ့တော့ကျန်းမာအောင်နေတယ်ဆိုရင်ကျန်းမာအောင်နေတဲ့ပါမှာမဖြစ်ပါဘူးကျန်းမာမရိညာနေ့တော်ကခရီးတွေရပ်ပြန်မှာလို့ညနေခင်းမှာသွေးနဲ့တိုးတယ်တိုးမှဘာလို့သိတိုးမှဘာလို့သိတရားဟောပြီးကိုယ့်ကိုချိန်ကြည့်လို့သိတာဟုတ်လားအေးတွေလည်းပြတ်တာလေမနေ့၄နာရီမှာမန္တလေးတင်ရောက်တယ်ဒါတပြန်မနေ့ကမန္တလေးမြို့ဟိုဆက်မှုမှာဟောတယ်ဟောပြီးတာညတွင်ရင်ကြောင်းမဝင်တော့မကွေးမြို့ကိုထွက်သွားတယ်မကွေးကနေမနေ့၅နာရီခွဲမကွေးမှာရောက်လမ်းပြဆိုင်လေးမှာဟိုဗာလိညာလေးအားပေးပြီးတော့မှသူ့ဂရင်လေးပေါ်နည်းနည်းတော့အိပ်ပြရစီအောင်ဆိုပြီးလမ်းပြဆိုင်ကဂရင်ပေါ်မှာခဏမေးပြီးရင်မကွေးမှာခေးဆက်မကွေးရဝင်ကြီးတွေနဲ့ဝင်ကျုပ်တွေနဲ့တွေ့ရတဲ့အကြောင်းတရားကမပြောတော့ဘူးရှင်မဆိုးလို့တော့မကွေးရဝင်ကြီးကျုပ်အစိုးရအဖွဲ့နဲ့တွေ့ဝင်ကြီးတွေနဲ့တွေ့နေဘက်မှာလုံနေတဲ့လုပ်ငန်းနဲ့ပတ်သက်တဲ့ပရိဟိတလုပ်ငန်းနဲ့ပတ်သက်တဲ့အကြောင်းအရာနော်တော့ဒီဒါဝိသမလောဘဆိုင်ရာတန်တုတ်ထီဆိုတဲ့ဟာပေါ့နော်ဆိုတော့နေမသင်္ဘောနစီထောင်ပေးထားတယ်ဒါတပေါင်းကိုကြီးကြော်ပွဲသွားတဲ့ပုံကိုသိလိမ့်မယ်နော်အဲ့လိုကလှုပ်ပေးထားတယ်ကားနဲ့တားလိုက်ကူးလို့ရအဲ့လိုမျိုးလှုပ်ပေးထားတော့ကိုယ်ဧရိယာသူ့ဧရိယာဆိုတာရှိတယ်ကိုလည်းအလကားတော့မရဘူးအစိုးရကူညီပေးမှုနဲ့ဖိုးဘောကအလကားမလို့ချင်ပါဘူးဗျာခင်ဗျားတို့အခုနဲ့အတိုင်းပြည်တည်ဆောက်နေရတာအဲ့တော့တင့်တော်တဲ့ပုံစံလေးနဲ့စီစဉ်ပေးပါလေလံဝင်ပြန်ရမယ်အမျိုးအစားလည်းမဟုတ်ဘူးဘုံကြီးဆိုတာလေလံပြန်ဆိုတာလေလံပွဲလေလံပွဲဆိုတာရှိတယ်မို့လားလေလံပြန်ရတာစီပင်ရနေမှာမြို့တစ်လျှောက်ဟိုဘကန်ဒီဘကန်ကုတီတန်းကြီးဆိုတဲ့လုပ်ငန်းပိုင်းမှာလေလံပြန်တာဘုံကြီးကလေလံပြန်ရမယ်အမျိုးမဟုတ်ဘူးလေလံလည်းမပြန်ဒါပေမဲ့စီပင်ကဘုံကြီးကိုမပေးချင်ဘူးလေလံပဲပြစ်ချင်အဲ့ဒီစိတ်ကန်းကစီမံလုပ်ထားတဲ့စိတ်ကန်းလားဆိုတော့ဟုတ်ဘူးဘုန်းကြီးကိုယ်တိုင်ကကိုကိုယ်တိုင်ကမြေကပန်းကို6ခုကြောက်ကြီးနဲ့စီးပြီးတော့ကားရည်လက်ဆင်းတော့စပယ်ရှယ်လုပ်ပေးထားတာအဲ့ဒီနေရာကိုဘုန်းကြီးကိုမပေးချင်ပဲနဲ့3150နဲ့လေလံပစ်ချင်တာကစီပင်အဲ့လိုဖြစ်တာဒါပြန်တာဝန်ခံမှုတွေကိုပြန်ကြည့်ရင်မျိုးနဲ့စီပင်ပြီးအဲစီပင်ကိုတာဝန်ခံမကုတ်ခရိုင်စီပင်ကိုတာဝန်ခံရမယ်ဒါမှမဟုတ်တိုင်းစီပင်ကိုတာဝန်ခံရမယ်တိုင်းစီပင်ကရောသူ့ကိုတာဝန်ခံရမှာတော့ဆိုတော့တိုင်းဒေသကြီးဆိုရဖွဲ့ကိုတာဝန်ခံရမယ်စီပင်ဆိုတဲ့အရေးကပြည်တော်စုမှာဝန်ကြီးဌာနတသက်မရှိဘူးနော်တိုင်းဒေသကြီးအစိုးရဖွဲ့ဆုံးဖြတ်ချက်တွေဒါလေအပြည့်ပြည့်ဖြစ်စီရဆိုတာအဲစီပင်ဥပဒေမှာပါပြီးသားတော့တိုင်းဒေသကြီးအစိုးရဖွဲ့ကိုတာဝန်ခံရအဲ့လိုမပေးချင်တဲ့ကြားတွေကနေမှာတိုင်းဒေသကြီးအစိုးရအဖွဲ့ကဝန်ကြီးုံနဲ့အတူတကွကျန်တဲ့ဝင်ကြီးတွေအကုန်လုံးကတပြိုင်တည်းဆရာတော်ရဲ့ဒီပရိသတ်လှုပ်ဆောင်ချက်ဒီဒ
data lulu ko dai ajo pi do cha si bian ga le nan pit chin do nya le be le lan ma pit nai ba sia ro ye paraita a phwet a no ta nit sa da ajo de nyi nai bi ma lou da ba ta nit sa jet ngwe 3500 phin ko wa 3500 ta nit sa 3500 pi ya de la wo 350 lou pi ya ta nit sa so 3500ဖြစ်ဆရာတော်ပရိဒါအာပေးသည်ဆိုပြီးတို့လိုက်တော့အဲ့လိုအစိုးရကစေနာထားပြီးတော့ကို့ဘော်လုပ်ပေးလိုက်တော့ဘာဖြစ်တော့ဆိုတော့3500တော့ပေးရတယ်သို့တော့3500အရင်ပြန်ရမလားမရမလားဆိုတဲ့ကဏ္ဍကိုတော့ပေးမှထားဒီမြင့်မြေချကို့ကျွန်းပေါ်မှာဟိုနိုင်ငံဝန်ထမ်းပေါင်း400ခန့်မြစ်ဟိုဘက်ဒီဘက်ဆိုင်ကနေလူနဲ့ဆရာဆရာမတွေကျမကြီးဝန်ထမ်းတွေပေါ့နော်စသည်ဖြင့်နိုင်ငံဝန်ထမ်း400ကကရုဒီသင်းမောင်းနဲ့ဟိုဘီပဲကုကြည်တန်းကြီးအဖမဲ့ကုတန်းခွင့်ကပ်ပေးထားတယ်အဲ့တော့ဝန်ထမ်းတွေဟာသူတို့ရဲ့လစာဒီလှေကူကနဲ့သင်းမောကူကနဲ့လည်းရော့မှာမနိုင်ဒါကူထားတဲ့ကိုယ့်ရဲ့ပရိဒါစေတနာဝန်ထမ်းပေါင်းစုံကိုအဖမဲ့ကပ်တချို့ကဒီမှာရေဘက်မှာကိုလာတချို့ကလက်ကကိုင်းလာအဲ့ဒါဆိုရင်နှလုံးကယူမဲ့ဆိုရင်1000ယူရတယ်ခုနှစ်ခုနှစ်လေးစလေးအသွားပြန်1400တော့မှယူအောင်ဝန်ထမ်းပေါင်း400ဘလို့မခမဲ့လုံးတော့ကသေးရှည်ပုံပုံလေးเนาะအေးပေါ်24နာရီဒီလေနဲ့ကူးပြီအမွေးလူလာเนาะဒီမှာရှိတဲ့တိုက်နယ်စေအိုရှင်ကလည်းမနိုင်ဘူးမွေးကတ်တဲ့လူနာတွေမွေးလူနာတွေအာအချိန်မရှိချေချေပို့ပို့ပို့ဆိုရင်လေ20နှစ်ကြီးကိုဝန်ဆောင်မှုဒီလိုလုပ်ပြီးထားတာဆိုတော့အဲ့ဒါကုတဘာပူကြီးကြော်ပွဲဆိုတာလူစီကားတယ်လူစီကားတော့သူ့အကြောင်းနဲ့သူ့ကံနဲ့ဖြစ်ပေါ်လာဟိုးအောက်ကကလို့ကရေချောင်းပိတ်ပြီးတောင်ကြီးထွန်းသွားတောင်တွန်းသွားတော့တဘာပွဲကလူစီကားတော့အဲ့ဒီလူစီကားမှုရဲ့ဟွာပေါ့နော်လူစီကားတဲ့ဒီကနေရလာမဲ့ဟိုငွေကြီးကိုအမလို့ချင်တဲ့ခါကြတော့ကိုယ့်ရဲ့နယ်ပယ်ရဲ့လာပြီးကပ်ပြီးတော့စကန်းလာပေါက်စကန်းလာပေါက်တာဆိုတော့ဘုန်းကြီးရဲ့ထိတ်ကနေသူကပိတ်ချမယ်တဘောနော်ကိုကိုနေရာထိတ်ကနေပိတ်ချမယ်တဘောအဲ့လိုဖြစ်ပေါ်လာတဲ့ခါကြတော့ဒါလည်းစီးပွားရေးဝိသမတော့ပါစီးပွားရေးသမားတွေရဲ့တခါတခါမှာနိုင်ငံရေးသမားကိုလည်းပဲစီးပွားရေးသမားဖျက်ရင်တတိမထားရင်နိုင်ငံရေးသမားလည်းပြက်တယ်နော်ဝန်ထမ်းလည်းပဲဒီတိုင်းပဲစီပွားရေးသမားကဖြတ်ရင်တတိပဋ္ဌာန်အဲ့ဒီဝင်တယ်လည်းပဲအကျင့်ပြတ်သွားတယ်အကျောက်ဆရာသိကုန်စီပွားရေးသမားဆိုတာလေအဲ့ဒါနဲ့ဘုန်းကြီးကိုဖိုက်တယ်ဆိုတဲ့သဘောပေါ်လာပို့နေပါတော့နော်အဲ့တော့ဒီကကံတဟုတယောက်ကိုအမြင်ခံခိုင်းတယ်ပြီးရင်ရွာချင်းဒါအိတ်ကြချင်းဥမဲ့တို့ခိုင်းတဲ့အဖြစ်မျိုးတွေအဲ့တော့ကဘာတွေဖဲ့တယ်နှစ်စင်ကတန်းပြိုနေတယ်ကန်းပြိုရင်အိမ်တွေလည်းဒုက္ခရောက်တယ်ဒါတွေကိုသူတို့မကြည့်တော့အဲ့ဒါတွေကိုသိဖို့ပြောပြတယ်ဝင်းကြီးကျုပ်ဟုတ်လားအဲ့ဒါနဲ့တိုင်းဒေသကြီးဆိုရွက်ွဲတော်တယ်ဝင်းကြီးပေါင်းစုံကဘုံကြီးလုတ်တယ်လုတ်ဆောင်တယ်ဆိုရင်ဘယ်သူမှကန့်ကွက်မဲ့သူမရှိဘူးနော်အဆိုးတာအဲ့မှာအောက်အဲကြောင့်ဒကာကြီးတို့ကအစစ်စစ်ဝင်ခံရတာနောက်ဆုံးတော့တိုင်းဒေသကြီးဆိုရွက်ွဲပဲတောင်းခံရတာပဲနော်အဲ့တော့ဘုံကြီးကဘုံကြီးကကိုအားနဲ့ကိုအိမ်နဲ့ဒေသတွေကရုံးကန်လှရှားပေးနေတဲ့နေရာမှာဌာနဆိုင်ရာအလုံးရဲ့ကူညီဆောင်ရှောက်မှုပဲမျှော်လင့်ပါတယ်တတ်ရပါတယ်เนาะဌာနဆိုင်ရာဒီစီးပွားရေးသမားနဲ့ပူးပေါင်းပြီးတော့ဘုန်းကြီးကိုထိုးမယ်နဲ့မထုမယ်ထောင်းမယ်ဆိုရင်ဖြစ်ရည်ကြီးဟာမကောင်းပါဘူးဒါလို့လည်းမတော်ပါဘူးဘုန်းကြီးကဘုန်းကြီးကိုထုနဲ့လည်းဘုန်းကြီးပဲဖြစ်မှာပဲဘုန်းကြီးကတော့ဘာဖြစ်သွားမှာမို့ဘုန်းကြီးကိုဘလို့ဖိုက်ဖိုက်ဘုန်းကြီးကပြန်ဖိုက်မှာတော့မဟုတ်ဘူးဘုန်းကြီးဖိုက်လေဘုန်းကြီးကဘုန်းကြီးပဲဟုတ်တယ်မလားမွေးသွားတယ်ဆိုရလဲရှိမှမဟုတ်ချမ်းသာသွားတယ်ဆိုရလဲရှိမှမဟုတ်ဘူးလေဒေသအတွက်ကိုကလုံပေးတာလေအမြဲလူချင်းကလေးလုံနေတာမဟုတ်ဘူးဟုတ်တယ်မလားအဲမွေးသွားလည်းပဲဒီတမောက်ကြီးကဆုံးခံစားရဘူးလားအဲအဲ့ဒါပေါ့နော်ဘုန်းကြီးကဘာမှထူးခြားတာမဟုတ်တာရောစီးပွားရေးသမားတွေဆိုတာအဲ့လိုကြောက်စရာကောင်းအဲ့ကိစ္စနဲ့တနေ့ကိုအဝင်းကျုပ်တို့နဲ့တွေ့ဆိုရဘွယ်နဲ့တွေ့ဝင်းကြီးတွေနဲ့တွေ့နောက်အောက်ကအဲ့လိုဌာနကြီးကြီးကဝန်ထမ်းနေနဲ့တွေ့အာပင်ပန်းနောက်အဲ့ဒီကိုကြီးကျော်ပွဲဒီကိုကြီးကျော်နန်းနန်းတည်ရှိတဲ့အဲ့ရွာအိနာတရားဟော
อ๋อพี่แค่นี้เลยกุยจอยมาอุตส่าห์เอาเนี่ยเนตาลีกูยิ่งไม่ทันเลยสิตัวนั้นอะกูตัวใหญ่นั้นที่เอาการันตีว่าพับไปทาระเขาได้หมดละไอ้โจลูกทาร์เดซเซกันนี่เดโมเซกันนี่มาเป็นเนเซอร์เจเน่กูแล้วพับบีบีเอ็มเลยไอ้กุยจอยขมยานั้นโชว์สุดยอดแล้วบอกว่าแล้วนี่แหละพับไปเลยมาอุตส่าห์เอาสาวๆ ยังดูดีด้วยเลยกาวเวบีโอเอลูโนวาเนี่ยน้องยาหอบีจีเดชะเนี่ยเวรอกุยจอมาเทวเวบีอ่ะปูรัวรอนัวจ้องเฮเนี่ยจะดูว่าเวรอจิมาราสังไห์เนี่ยนัวจ้องเฮเนี่ยดีกว่าตัวบีช่วยเอเวนเอาเลยมวยงาเวสอะไรเนี่ยปูจิมาราสังไห์กูยังด่าเนี่ยเสงาตัวเราจ้ะเอลูเชนเนี่ยด่าเอลูสุดอ่ะไอ้ขั้วเขยดูด่าแต่ปะปะไรเดียวเด็กขั้วเขย เนาะวุฒิมาลบมาตมารีมีอะไรหรือมีอะไรรู้อะไรรู้ทุกข์ยาวเลยไปเฮ้ยล่ะวุฒิมาลบมาตมารีมีอะไรหรือไปเลยรู้อะไรรู้ทุกข์ยาวเลยไปอะกูจีกูรู้นะไปเนสโบล่ะกูรู้นะไปเนสโบล่ะแต่มันเนี่ยก็ลีน่าอีมาดีมันเลี้ยวไปยาวได้ดันเรื่องเล่นนะเจ็ดเจ็ดลูลู ช่องสุดลูลูพิจารณาลูกฮะหูหามยังตับบีลาบอกูกูกูเล่นนี่ละเอลูกูยุ่งเสียเนี่ยจำมาเอาเนี่ยจำมาเอาเนี่ยยาบุสุระฮะจำมาเอาเนี่ยเด็กผู้มาลูกุระเดี๋ยวมองมีตัวบังเชนอะไรตัวนี้เนี่ยดูรอริเบสุระ25มิลลิกรัมชีเดสิลิซาบิลิอาโฮรับยี่เลวาระอดีกาตรีท่าบีรอกูกู จำมาเอาหนีเด็กมาจำมาเขาเดี๋ยวมาอะกูดีมาโอ้เอ็มดามาโอ้กูเสพยาสั่งรวยกูเลยยี่ห้อกับกูโบราณลูดอัดรวยตัวเองที่มัสคลิดเดอร์โอ้บ้ามาบ้ามาจีบูเอร่ากูรวยเชี่ยงอาจีบีโอจีเจลิกาบัวแต่ตอนนี้กูดีลูนีล่ะมาลูกเนี่ยจำมาเอาหนีกูยัดเจเนสุยจำมาเอาหนีนิทัยนี่ดีกูเลยลีซ่าไลน์นามาที่เกจจำมา เอาละอากูไม่ได้ยินดีกูรู้นะไปสบอลาเสียดีอะมาดูดีดนาบิวโรกาเวสเรียลูโดโอ้เนเน่ลิมันยังตั้งใจเรียนกูรู้เสียงพิดาพิดวารีเลยสิเลยเพราะเดี๋ยวมันอะไรเสียงเดี๋ยวไปมาพิดงาตัวกูเองกูเรียนสิเนโอ้ไอ้เสียงกูยี่ยกอะไรกูเรียนสิเนบางเสียงกูรู้ไทยนั่งงานเนเน่เบียกเวชันตลาดเราดูอะไรสุดเลยเรียนเลยจีนยา เอลูมิวเรียรู้จีนยาละไทยเป็นคู่ดูเรียเจ้าป้องตัวนี้จะเลี้ยนีบ้านเราพัฒน์ดูตีละดีบุกบุกวิสุยเนาะตีบุกไปเชียวเกลี่ยเดียวสุยจีนเนี่ยบอกเลยที่กูมาจีเอ็มกูเกลี่ยลีบ้าซาลีดูลงงานเนี่ยท่าเอร่าตัวเกลี่ยชีดีจีน่าชีข่ายเนี่ยเอร่าสุมาจีเอ็มอ่ะดูเฮ้ยเจ้าหน้าเข้ามาจะก้าวเจ้าไปเลยเอร่าคนน่ะ ลูไม่เอ้าตัวเราไม่สั่นเนาะโอ้ลูเขาไม่หูเดียบปุ๊บเลยเอ้ามีอะไรนะทุกข์ใจที่เขาพูดเลยเขาเดี๋ยวมั้งอาสาตัวเนี่ยเป็นแต่ขมิ้นเราคุยมาสั่นเนี่ยสิ่งตัวจีไรนะลุงเขาชิมาบางอันเนี่ยเป็นแต่ลูจะด่าว่าด่าเมย์ด่างาสิ่งตาเขาเดี๋ยวมั้งไอ้ที่หูหามีว่าสิ่งตัวจีไรมวยเลยก็งั้นเลี้ยนว่าเลยก็งั้น เล่นโน้กูสุดยอดเลยเต่ามาหรอไอ้มาตะคุ่มเอาตะคุ่มเราพิมพ์มาบ่อยอ่ะเขาบูระคุยเลยกองไรก็ขมิ้นชัวมาเช็คเพนเนี่ยมาอยู่เพนเนี่ยจะเอามาเช็คเพนเนี่ยซาร์นะเก่งชิมยาเลยกัสมยาเลยช่วยเด็ดเทียนเนาะฮะมือตะมีเดียวซาร์ลูจันเลยซาร์ตัวดีเลยที่รูปยูมินนู่นเนี่ยเลยแล้วเราปะมาไม่ก็เลยดีกันซาร์ยูนี่เลยช่วยก็เลยดีเช่นไรโซ่เช่นเนี่ยดูซาร์เลย เออสาธุรอบรูปเช่นเขาเดี๋ยวมั้งสาธุรอบรูปเช่นเออลูกบ่าวมีอะไรสักเลี้ยวลูกจะเอาไม่ก็เลี้ยวอย่างจะเลี้ยวอ่ะมาสาธุเนี่ยสาสารีกงสาโรพิจารณาโยกอะไรอ่ะเดี๋ยวมีดีดูบีโรโยกอะไรอ่ะภาษาเนี่ยมีอะไรพิมพ์มาแล้วล่ะเออเจ้าเนี่ยดูเลยเปล่าแต่เตยุบเดียวอ๋อสาวบ่เทมาเนี่ยสาบุรีโรนเราเลยเปล่า ดีดีดีอาบามาจงเล่นดีไปเตยุบเตยุบสาบุรีโรนเราแบบเป็นเนี่ยสาวสาบุรี
ဲ့ဒါပါမန်းသိပါတယ်ဒါလေးတော့ဖြောက်ပြီးတော့မှာပေါ့တရုတ်တရုတ်အစားပေါ့ဟုတ်လားအဲ့တော့ပြိတ္တကြီးများဟိုလူသားကမ္ဘာလောကကြီးမှာယောဂန္တရာကပ်ပြီးဆက်ရခြင်းဟာလည်းပဲဘယ်သူမှမလုပ်ပါလေမိမိမှုလူသားတွေကြောင့်ပဲမို့လားအဲ့ကံယောဂါကြီးဘာကြောင့်ဆိုင်တော့လောကကြီးထဲမှာကိုကျင့်တရားတွေဓာတ်ပြက်လာဟုတ်လားစားတယ်လားမစားတယ်လားမကြည့်ဘူးလေအဲ့မစားသေးတဲ့စားစားတွေအကုန်လျှောက်စားတာလင်းလို့စပြုတ်လောက်တော့တယ်များကြည်သားပါဗျာလင်းလို့တော့ဥပကုတ်လှဲ့တကယ်လင်းလို့မျက်နှာလေးကိုသိချာကြည့်အဲ့ဒီစွပြုတ်လောက်တောက်နေတဲ့လူကိုမကြည့်တဲ့မျက်နှာနဲ့နော်အဲ့ဒီလင်းလို့နေရာလေးကကျုပ်စားလေးရေးချင်တာမရှိတဲ့လူလင်းလို့နေရာလေးကစားလေးရေးချင်တာနော်ခုတော့မင်းကအသာသီးရှိတော့လှုပ်တာပေါ့တနေ့မင်းလည်းတွေ့မယ်ဆိုရက်မပြောတော့လဲပြောတတ်ပြတော့လင်းတို့လေကိုယ်ပက်လဲပြီးတော့တော်တော်ကြောက်စရာကောင်းတာလူမျက်နှာပေါက်နဲ့ပြောပြန်တော့နေသလိုလိုဘလူးမျက်နှာပေါက်ပြန်ပြောနေသလိုလိုလေကြောက်စရာမကောင်းဘူးလားအခုဒီပို့ဘယ်ကနေစအခြေခံဖြစ်တော့လင်းတို့ကနေစအခြေခံဖြစ်တာဟုတ်လားဟာအဲ့မှာလင်းတို့တွေလည်းအကောင်လိုက်အကောင်လိုက်အကောင်လိုက်ဟိုကျန်တဲ့သားသားတွေရောဖြုံးဆန်ရပါအဲ့မှာတော့ကိုချင်းတရားတွေပါတယ်ပြက်လာလူလောကကြီးထဲမှာကိုချင်းတရားတွေပါပြက်လာမယ်တော့အာဓမ္မယာရတွေပေါ်လာမယ်ဝိသမလောဘဟုတ်လားအခုဒါဝိသမလောဘပဲလေဝိသမလောဘငါရရင်ပြီးတော့ညီမျှမှုမရှိတော့ဘူးကိုချိုးသူချိုးမကြည့်တော့ကိုချိုးသူချိုးမကြည့်တော့တဲ့အခါကျတော့ဝိသမလောဘမျက်မျက်တတလောဘမျိုးရှိတော့ငါရရင်ပြောငါစားရင်ပြီးရောငါချမ်းသာရင်ပြီးရောဆိုတဲ့ဒီဝိသမလောဘသမားတွေပေါ်လာတဲ့ခါကျတော့လူတွေဒုက္ခအဆူလိုက်ပြုံလိုက်မကြောက်နိုင်ဘူးလားကြောက်နိုင်တာပေါ့အခုကြည့်လူတွေစားနေတဲ့အစားတော့ကလူတွေကိုကောင်းကျိုးပြုချက်ထက်ဆိုးကျိုးပြန်ပြီးတော့ပြုနေတာဟုတ်တယ်မလားငပြောပြီးစိတ်နေတယ်ငပြောပြီးစိတ်နေတယ်တော့အမတ်လေးရဲ့မဲ့တော့ပါชวยดองอช่องชวยดองอช่องไปได้อะพี่ดาโหมูมันเนี่ยอซาสาล่ะอาจารย์อซาสาอาจารย์อซาสาติโมธีฤวาเวฤออบัพเปลสีญาฤโปเถราမျိုးบ่เนาะเออครูฤดาฤหาวิมะโลภตมะฤมยาปะลาลุอเสอำมันไม่ရှိတော့เว้ยเนี่ยบาฤป้อล่ะอะตุยองฤมยาล่ะอาจารย์พันฤป้อล่ะအမှန်ကန်တွေပြောက်ပြီးတော့ဘာတွေရောက်လာအမှန်ကန်တွေပြောက်ပြီးအကြံဖန်တွေရောက်နေလေကြည်ပြာတရုတ်ပြည်ကပဲထွက်ထွက်လာတာပဲဘယ်ဥကျက်ဥတော်မှဒီလောက်ဦးစားချက်တွေပေါ်နေတဲ့ကြားတွေကဟိုအတုပေါ်လို့လားအကပ်ကိုကုန်ရောတရုတ်စားစားဆိုရင်ကြည်စားကြဟုတ်လားခယူးဆိုင်ကြဒီအမှန်ကန်တွေနေပြီးအကြံဖန်အစားစားတွေကလူတွေကိုအသက်မတူစေဘူးလားဒါဓမ္မသဘောနဲ့ပြောရင်တခြားကြောင့်လားကိုကျင်တရားပြက်လို့လားကိုကျင်တရားပြက်လို့ပါဗျာတခြားကြောင့်လားဝိသမလောဘကြောင့်လားဝိသမလောဘတွေတိတ်ပြီးတော့ကြားလာကြတယ်တဲ့အဲ့ဒါကြောင့်ယာတိဥရုလည်းပြက်လာတယ်ယာတိဥရုလည်းမပြက်လာဘူးဝိသမလောဘသမားတွေပေါ်လာတယ်ကိုကျင်တရားပြက်တဲ့ပုံကိုယ်တွေပေါ်လာတယ်မိစ္ဆာဓမ္မတွေလက်ကိုက်ထားတဲ့ပုံကိုယ်တွေပေါ်လာတယ်အာဓမ္မယာကတော့အဲ့ဒါတွေကလည်းပေါ်လာတယ်အဲ့ဒါတို့ကြောင့်ဘာနောက်ဆက်တွဲဖြစ်လာလို့ဆိုတော့ယာတိဥရုတွေလည်းဖောက်ပြန်လာတယ်မှန်သေးလားမှန်တော့မှန်တော့တဘာဝဘေးရန်တွေညာလာတယ်ကယောဂါတွေလည်းစိုက်လာတယ်ယောဂါဆံတွေအမျိုးမျိုးပေါ်လာပြီးတော့သိဆုံးမှုတွေလည်းညာလာတယ်လူသက်တမ်းတွေလည်းတိုးလာတယ်တဖြည်းဖြည်းနဲ့တိုးလာတယ်အဲ့တော့ကိုကျင်တရားတွေပြက်ပြားလာတာကအစပြုတာပါပဲတဲ့ဟုတ်လားအဲ့ဒါကြောင့်ဒီကနေ့လက်နဲ့ပေးတထရကပေးဒေါသကိုအကြောင်းပြုပြီးလက်နဲ့အစံပြားတွေကြောင်းအသေးသေးတွေများလာတယ်เนาะယောဂန္တရယောဂအစံပြားအခုလို့ကုသမရနိုင်သေးတဲ့ကာဝယ်စည်းတော့မရှိသေးတဲ့ကုသလို့ရနိုင်တဲ့စေဝါအတိတ်ကြမရှိသေးတဲ့ခုเนาะကိုရိုနာဗိုင်းရပ်စ်ယောဂပေးညွှန်းနေတာဒါကပ်ပြီးပြီလားတရားဘာကြောင့်လို့ဝိသမလောဘသမားတွေများလာလို့เนาะဒီယောဂပေးတွေကလည်းကြောက်လာကြတယ်ဟုတ်လားအဲ့ဒီလက်နဲ့ပြီးအဲ့ဒီယောဂပြီးတွေစိုက်လာလေလေလူတွေဟာငတ်မို့ခေါ်ပါတဲ့ဘေးလေလက်တစ်ချင်းလက်ငယ်ဘာဖြစ်တော့ကျွလာရတယ်အဲ့ဒီဝူဟန်မြို့မှာ
ဘယ်ဘယ်မားကတ်ဘယ် shopping ဘယ် supermarket မှာပစ္စည်းမဝယ်လို့ချမ်းလို့မရတော့ကြည့်ပါလားကိုပုံတိုင်းကြီးတိုင်းကိုဝယ်လို့တာလေအမျိုးသမီးတယောက်ဆိုစိုက်ကိုလို့တာစိုက်ကိုလို့တာသူသူကိုတဲ့ဘာလို့ပြရမှမသိတော့လို့တာကျန်တယ်လည်းကိုဝိုင်းလို့တာအဲ့ဒါယောဂန္တရာတက်ပြီးကြောင်းအစာရည်သာမှာချက်ချင်းလည်းငယ်မှာဖြစ်တော့ရှားပါလာတာငတ်မို့ခေါင်းပါလာတာအခုထိုင်းရကျောင်းသူလေးတယောက်ထိုင်းဆိုရသူတို့မကယ်သေးလို့ဆိုပြီးတော့ပြောတယ်ပိတ်နေတယ်ကယောဂဘုကိုပြီးဒီမှာကကြောက်ရတဲ့အထဲမှာအစာငတ်ပြီးဒီမှာကအရင်ဖြစ်နေတယ်အစာလုံးလုံးတော့မရှိတော့တမျိုးပိတ်ထားတာထွက်လို့မရဘူးခုမြန်မာကျောင်းသားတွေတော့ရောက်လိုက်ပေါ်တာအဲသူတို့ကိုဒါကွာရန်တီးကွာရန်တီးနဲ့ထားကွာရန်တီးလောက်ထားတယ်ကွာရန်တီးအင်္ဂလိပ်စကားလုံးပါလေထွက်ဖို့တော့မလွယ်ဘူးကွာရန်တီးQUARANTINE quarantine ဆိုတာဟိုယောဂဘုကုသယောဂကုသနိုင်တဲ့ယောဂမျိုးတော့ဗါတယ်တိကျခွတ်ထားတာ quarantine လုပ်နေခေါ်တယ်quarantine ထားသူတို့အစားတောင်းနေသူတို့ဝတ်ထင်နေဒါနှစ်ပတ်ဆောင်ကြည့်မရှိရင်လည်းပြန်ထွက်ပေါ့ရှိရင်လည်းရှိသလိုစေဝါဆက်လက်ပြီးကုသကြောက်ရရကောင်းတာမြန်မာပြည်တန်တရာ9ရောက်ဖြစ်နေတယ်နော်ထိုင်ရပြီပေါ့လေပြီးထားကြဟုတ်လားတိထားဖို့မန်းလေးမြို့မှာနည်းနည်းခက်စိစိတရုတ်လို့ဖြားသလိုဖြစ်တဲ့တရုတ်လို့တွေ့ချက်ချင်းအကြောင်းပြဟုတ်တယ်မဟုတ်လားဒါအများနဲ့ဆိုင်ပါဘူးလားအများနဲ့ဆိုင်လာတာပဲအကြောင်းမကြလို့မရဘူးနော်တိထားကြအဲ့ဒါယောဂပေးအဲ့တော့လက်နဲ့ပေးကြတာပဲဒီပြေယောဂပေးကြတာပဲဖြစ်ဖြစ်ငတ်မို့ခေါင်းပါတဲ့ဒုပိတ်ခန္ဓာကကြီးရောတတ်မဆိုင်ဘူးလားအဲ့ဒါကြောင့်ပိဋကတ်များလောဘလည်းပဲကိုယ့်အတွက်အများအတွက်ကြည်ပြီးတော့မှเนาะဝိသမလောဘဖြစ်เสียရဘူးတဲ့ဟုတ်လားဝိသမလောဘမဖြစ်အောင်နေရမယ်တဲ့เนาะဒေါသကိုအခြေကြီးရဲ့လက်နဲ့အစံကြောက်တွေပေါ်လာမှာဒေါသကိုလည်းထိနေရမယ်လောဘကိုလည်းထိနေရမယ်ဟုတ်လားအဲ့လိုမျိုးထိနိုင်သိနိုင်ပါမှာဒီကပ်ဘေးကမလုံးနိုင်ဘူးလွတ်သွားနိုင်တယ်ဒါကြောင့်ကျမ်းမာခြင်းဒီပါလေအဲ့ဒါပါအာရုံကြပရမလပအာရုံတပရမဒါပါအရထက်ကတော့ကြံနေသွားတာအာရုံကြပရမလပနော်အာရုံကြပရမလပကျမ်းမာခြင်းသည်အဲ့ဒါပါကျမ်းမာအောင်နေရဖို့ဆိုရင်ကျမ်းမာအောင်နေတဲ့ထိုင်တဲ့ဘာမှကျမ်းမာအောင်နေရမှာဟုတ်လားအဲ့တော့ဝိသမလောဘတွေကိုရှော့ချဖို့လိုတယ်နော်ဒေါသတွေကိုရှော့ချဖို့လိုတယ်ကိုယ်ကျင့်တရားတွေကောင်းအောင်စိတ်ကောင်းနှလုံးကောင်းတွေမွေးပြီးတော့သူတော်ကောင်းတွေဖြစ်အောင်သူတော်ကောင်းအုပ်စုတွေဖြစ်လာနိုင်အောင်ကြိုးစားဖို့လိုဘူးလားအဲ့ဒါဆိုရင်လူလောကကြီးကနော်အေးအေးချမ်းချမ်းလေးနဲ့နေခွင့်ထိုင်ခွင့်ရပါမယ်အခုကျကိုကျင့်တရားပြပြလာတာတွေများလာတယ်ဝိသမလောဘသမားတွေများလာတယ်မထိန်သိမ့်နိုင်တဲ့ဒေါသသမားတွေများလာတဲ့အခါကျတော့ဩခန္ဓာရှိပြီဆိုရင်လည်းအဆုလိုက်ပြတယ်ဘာဖြစ်တော့ခံရပြီတဘောပါလေအဲ့ဒါကြောင့်ကျမ်းမာအောင်နေနေဖို့ထိုင်တတ်ဖို့ဆိုရင်နော်ဝိသမလောဘသမာတွေ့ရင်လည်းရှောင်ပဲကိုကိုယ်တိုင်ကဝိသမလောဘသမာမဖြစ်စေနဲ့ဒေါသသမာတွေ့ရင်လည်းရှောင်ပဲကိုကိုယ်တိုင်ကဒေါသအာမကြီးစေနဲ့ဟုတ်လားဒါကြောင့်လို့ဆိုတော့ကက်ဆိုင်နေလို့ပါဆိုင်နေလို့ကက်ကဆိုင်နေတယ်အဲ့တော့ကက်ဆိုင်နေတဲ့အတွက်ကြောင့်မလို့အဲ့တော့အသွားလာအစားတော့အနေထိုင်ကစားသတိမပြုတင်ဘူးလားသတိပြုရမယ်အချမ်းမအောင်နေဒီမို့လားချမ်းမအောင်ဒီတကွေးတကရချမ်းမအောင်အရှင်းအောင်နေတဲ့အဲ့ဒါမှမိမိဘဝဟာအသက်ရှင်ချမ်းမမှန်လားအာရောင်ကြပရမလာပါလက်တကမသမျှတို့ချင်းချမ်းမခြင်းသီးသားလျင်အကောင်းဆုံးသောချမ်းသာခြင်းဖြစ်ပါ၏ဘုရားဝါဘုရားရှင်ကိုတော်မြတ်သည်ကတိတိကောင်းစွာမသွေဟောပြတော်မူခဲ့ပါပေသတည်းအာရောကြပရမရာဘာတန်တုဋ္ဌိပရမန္တနံတန်တုဋ္ဌိပရမန္တနံတန်တုဋ္ဌိပရမန္တနံရလာတဲ့စီးပွားဥစ္စာလေးနဲ့ရောင်ရဲအောင်သောဟောရလာတဲ့စီဝါဥစ္စာလေးနဲ့ကျေနပ်အောင်နေတဲ့ထိုင်တဲ့ချင်းသည်အကောင်းဆုံးသော
ဥစ္စာပြုလို့ချမ်းသာတပါးဖြစ်ပါပြီလို့ဘုရားဝါပြရှင်ကိုမြတ်သည်ကတိဒီကောင်းစွာမှတ်သွေးဟောပြတော်မူခဲ့ပါပေသည်။ ပရိသေ အနယောဂကင်းခြင်းဟာလည်းပဲချမ်းသာခြင်းတစ်မျိုးပဲမို့လား။ရလာတဲ့စီးပွားဥစ္စာလေးနဲ့ကြည်ကြည်နဲ့နေတဲ့ထိုင်တဲ့ခြင်းဟာလေ ချမ်းသာခြင်းတစ်မျိုးပဲအကောင်းဆုံးသောမဆွေတွေရထားခြင်းဒီလည်းပဲအဲ့ဒါလည်းပဲပါလေချမ်းသာခြင်းတစ်မျိုးပဲအဲ့တော့တကယ်လက်တွေ့ချမ်းသာတွေရဖို့ဆိုရင်မိမိကိုယ်တိုင်ကလက်တွေ့ကျင့်သဖို့မလိုဘူးလားဘာကြောင့်လို့ဆိုတော့လူစိတ်ကလောဘလွန်ကဲလာပြီဆိုရင်တရားတန်ကြီးမမေ့ခြင်းလို့ လောဘလွန်ကဲလာပြီဆိုရင်တရားတန်ကြီးမမေ့ခြင်းတော့ဖြစ်နိုင်ရင်အချောင်တော့ရှားခြင်းလားလူခြင်းလားဟုတ်လားဖြစ်နိုင်ရင်အချောင်ရှားခြင်းတဲ့အဲ့ဒါကြောင့်လူတွေကဘာမှတ်လို့ဆိုတော့ပိုးချောင်ကောင်လေးကိုသိမ့်မှတ်တယ်ဘာမှတ်လို့ပိုးချောင်ကောင်ကိုသိမ့်မှတ်တာအဲ့ဒါနဲ့တရုတ်နဲ့ခင်ဗျားတို့တွေ့တာအကြိုက်ပဲဒါကြောင့်တရုတ်ကအဆုတ်ပြုလို့မှသမ ्या တယောက်တာတရုတ်ကအဲ့လိုရောဂါလည်းပူပေမ
တရုတ်ဆက်ပစ္စည်းတွေလည်းပို့ပေးမယ်တရုတ်ဆက်ဆိုတော့ဘာလို့တရက်ထက်တစ်ဆုပ်ပေါ့နော်ပို့ချောင်းကောင်းကြီးတွေလည်းပို့ချောင်းကောင်းကြီးတာဟိုကျတို့ပမာရီယာပို့ချောင်းကောင်းကြီးတာစဉ်းစားကြည့်ပါဗျာပိုးတဲ့ချောင်းတွေထို့မှတော့ဘယ်လိုလုပ်ကောင်းနိုင်တော့အမှန်ကတော့တဲ့အဲတရားတဲ့ပစ္စည်းကိုရကြည့်ရင်တရားပြမရဘူးဟုတ်လားတထောင်တဲ့ပစ္စည်းကိုရကြည့်ရင်တထောင်ပြမရဘူးအဲ့ဒါကိုမပေးခြင်းဘူးဆိုရင်တော့ဒါလောဘလုံခဲ့တယ်အဲ့တော့ပရိသတ်ကြီးများဝိသမလောဘဖြစ်လာရင်နောက်ဆက်တွဲစိုးကြိုးတွေမခံနိုင်ဘူးလားအဲခံရနိုင်တယ်အဲ့ဒါကြောင့်ဝိသမလောဘကိုရှောင်ကြံမအောင်နေရမယ်ဝိသမလောဘကိုရှောင်ရောင်ရဲအောင်နေတဲ့ထိုင်တဲ့ရမယ်နောက်တစ်ခါလာပြန်တဲ့မိတ်ဆွေကောင်းရာချင်းသည်လည်းချမ်းသာခြင်းတစ်မျိုးတည်းနောက်တစ်ခါနိဗ္ဗာန်ပရမဒုက္ခနိဗ္ဗာန်ပရမဒုက္ခချမ်းသာမှန်သမျှတို့တွင်နိဗ္ဗာန်ချမ်းသာသည်ကတော့အမြင့်မြတ်ဆုံးချမ်းသာနိဗ္ဗာန်ချမ်းသာကတော့ဘာပါလဲအမြင့်မြတ်ဆုံးသောချမ်းသာနိဗ္ဗာန်ချမ်းသာရဖို့ဆိုရင်တော့ဟိုတစ်ပင်လေးတပင်ဆက်ရလို့ပါပဲဟုတ်လားအတည်အပွင့်လိုချင်လို့အပင်လေးဆိုက်ထားတယ်ရေလောင်မှုပေါက်တယ်မှုလုံးမပေးရင်ဒီအပင်ကအတည်အပွင့်ကိုရနိုင်မလားရနိုင်ပါဘူးနိဗ္ဗာန်ချမ်းသာရဖို့ဆိုရင်လည်းပရိသတ်များရေလောင်ပေါက်တယ်လေးတွေလုံးပေးဖို့မလိုဘူးလားလိုပါတယ်ခင်ဗျအပင်လေးဆိုက်ရမယ်ရေလောင်ပေါက်တယ်လေးတွေလုံးပေးရနိဗ္ဗာန်ချမ်းသာအတွက်အထောက်ပံ့ဖြစ်စေနိုင်တဲ့ကောင်းမှုတွေအမျိုးမျိုးပြုခြင်းဟာရေလောင်ပေါက်တယ်လုံးတာနဲ့အတူတူပဲမေလာအဲ့ဒါကြောင့်ပရိသတ်ကြီးများရေလောင်းပေါင်းတင်ခြင်းဆိုတဲ့ကောင်းမှုတွေအမျိုးမျိုးဖြည့်စည်မှအဲ့လိုဖြည့်စည်သွားပါမှာတစ်ဖြည်းတစ်ဖြည်းနဲ့နိဗ္ဗာန်ချမ်းသာနဲ့နီးကပ်လာလိမ့်မယ်ဟုတ်လားအဲ့တော့ပရိသတ်ကြီးများချမ်းသာမှုမှများတို့တွင်တော့နိဗ္ဗာန်ချမ်းသာသည်ဟိုမွေးလည်းမမွေးရတော့ဘူးဟိုလည်းမဟုတ်ရတော့ဘူးနားလည်းမနာရတော့ဘူးသိလည်းမသိရတော့ဘူးဟာနောက်ဘဝနောက်ခန္ဓာဆိုတာလည်းမရှိနိုင်တော့ဘူးဘယ်ဗိုင်းရပ်စ်ပိုးနဲ့မှမတွေ့နိုင်တော့တရုတ်ပြည်ကဝူဟာဘိုင်းပဲဘိုင်းတဲ့ပဲလာလာဟိုကူဟာဘိုင်းတဲ့ပဲလာလာအကျွတ်နိုင်ငံကတော်တော်လေးကန့်ဆိုးတယ်တော့သူတော်ကောင်းဖြစ်အောင်သူတော်ကောင်းဆန်တဲ့စိတ်သက်တွေမျိုးပြီးတော့သူတော်ကောင်းတွေကျင့်တဲ့အခြေမျိုးတွေကျင့်ကြဘင်းကလာကလည်းပဲအဲ့ဒီယောဂမျိုးကပေါ်နေပြန်ပြီသူလည်းလင်းလို့ပဲဖြစ်တာနဲ့တူတယ်ဟုတ်လားသူလည်းလင်းလို့ပဲဖြစ်တာနဲ့တူတယ်တော့ပါတဲ့ယောဂအပေါ်နာမတော့မေးပင်္ဂလာလည်းပေါ်တယုတ်ကလည်းအခုဘိုင်းရက်ပေါ်တယ်နောက်တစ်ခါတယုတ်နောက်တစ်ပြည်နဲ့လည်းပါပေါ်ကြက်ငှက်တို့ကိုပြန်ပေါက်ကြတယ်အကျွတ်ကကြားမှာအပြားများနေတဲ့အဖြစ်ရောက်တယ်ဟုတ်တယ်မို့လားအဲ့တော့ဟိုကိုဟာကိုကိုဒေါသလေးကိုလျှော့ကိုလောဘလေးကိုလျှော့ဟုတ်လားအကြောင်းရဲ့အကျိုးရဲ့ဝေဖန်ပိုက်ချနိုင်လောက်တဲ့เนาะဒီလိုအသိဉာဏ်သွန်းနေရှိပြီးတော့သူတော်ကောင်းတွေကျင့်သုံးတဲ့သူတော်ကောင်းတွေထားတဲ့စိတ်ကမျိုးဝေးပြီးတော့သူတော်ကောင်းတွေကျင့်သုံးတဲ့နန်းစဉ်မျိုးလိုက်နိုင်ပါမှာဘာအင်အားများလာသူတော်ကောင်းအင်အားများသူတော်ကောင်းအင်အားများလာမှာသူတော်ကောင်းရဲ့အရေးတွေကိုခိုးလုံးဝင်ရကြမှာအားလုံးဟာ
ကျွန်တော်ကိုကျင်းတရားပြပြတဲ့အင်အားတွေပါလေညာလာတဲ့ခါကျတော့ခရမ်းမီဆိုရင်တူတူရောက်ခဲ့တာအဆုလိုက်ပြောင်းလိုက်တာဟုတ်လားတော့တစ်ပြင်းကောင်းလေးပြဖြစ်အောင်ကြိုးစားဖို့တိတိပြောင်းတော့ပါလေငါတို့တော့နားနိုင်တယ်ဟုတ်လားတော့တစ်ပြင်းကောင်းလေးတပြင်းဖြစ်အောင်ကြိုးစားခြင်းဟာဘုရောကောင်းရဲ့လုပ်ရပဲဘုရောကောင်းရဲ့ကျင့်စဉ်ပဲမှန်လားအဲ့ဒါကြောင့်ပြိတ္တကြီးမြတ် ဒီတရားကိုငါကြရတော့အဖြစ်ဒီချမ်းသာလေးမျိုးရဲ့မှာเนาะချက်ချင်းလက်နဲ့ကိုကိုယ်တိုင်ကကြိုးစားပြီးရမယ်ချမ်းသာကအနည်းဆုံးကချမ်းသာတာ၃မျိုးရှိတယ်ဟုတ်လားကျမ်းမာအောင်နေတဲ့ထိုက်တဲ့ပါမှာကျမ်းမာခြင်းဆိုတဲ့လက်လာပါချမ်းသာမှုအမျိုးရမယ်မှန်ရလားဒါကလည်းပဲဥဒ္ဓမလောဘသမားမပြည့်အောင်နေမှာကိုကျင်တရားတော့နေမှာ ဒီလိုမို့လားကျမ်းမာအောင်နေတဲ့ထိုင်တဲ့ပါမှာကျမ်းမာမယ်နောက်တစ်ခါရှိတာလေးနဲ့ရောင်ရဲနိုင်ရမယ်ကျင့်တဲ့ကျင့်တဲ့နဲ့နေတဲ့ထိုင်ရမယ်ဟုတ်လားရှိတာလေးနဲ့မရောင်ရဲနိုင်ဘူးဆိုလို့ရှိရင်ဘသူသေးသေးဆိုရင်တကယ်ကြီးရောက်မှာမို့လားဝိသမလောဘတွေဖြစ်လာမယ်နောက်တစ်ခါအပေါင်းသင်းကောင်းလေးတွေရှိဖို့ရောဘယ်လိုဘူးလားအဲ့ဒီဘူမြခံစားပြီးမဲ့အပေါင်းသင်းလေးတွေရှိရင်လည်းပဲချ
ကိုယ်တိုင်ကဘာလို့လိုအပ်လဲစူးစမ်းယူမှာဟုတ်လားကိုယ်ကိုယ်တိုင်ကစူးစမ်းယူမှာနိဗ္ဗာန်ချမ်းသာကတော့အကောင်းဆုံးအမြင့်မြတ်ဆုံးချမ်းသာဆိုပေမဲ့လို့ခုနရေလောင်းပေါင်းတဲ့အလုပ်ကလေးတွေပဲအခုလုပ်နေတဲ့အခြေအနေမျိုးပေါ့လားရေလောင်းပေါင်းတဲ့အလုပ်ကလေးတွေလုပ်နေတာဆိုတော့ကိုယ်လုပ်နေတဲ့ကောင်းမှုကုသိုလ်လေးတွေဟာတနေ့နိဗ္ဗာန်ရဲ့အထောက်ပံ့ဖြစ်ရမယ်ဆိုတဲ့ရည်ဝဲချက်မျိုးနဲ့စိတ်မျိုးနဲ့ဒီလိုလုပ်ပါမှာနိဗ္ဗာန်ချမ်းသာဆိုတာအာဤကလာမှာပေါ့ပါရမီဆိုတာလူလျောက်ပြည်တာဖြည့်မှပြည်တာဖြည့်မှပြည်တာမို့လို့တော့ပြည့်အောင်ဖြည့်ရမယ်အလုပ်ကကိုယ်အလုပ်ဟုတ်လားပြည့်သွားမယ်နေရာသူ့အလုပ်ကမို့လားအဲ့ဒါကြောင့်ဒီတရားလေးကိုနာကြမှတ်သားရတော့အားဖြင့်အေးလောကီလူသားနဲ့ချမ်းသာလေးမျိုးဆိုတာဟာအဲ့ဒီချမ်းသာလေးမျိုးเนาะရအောင်ကိုယ်ကိုယ်တိုင်ကစူးစမ်းအားထုတ်နိုင်မှာပါရမှာဖြစ်ချင်းတော့ယုံရုံဖက်နေရုံနဲ့မရဘူးကိုကိုယ်တိုင်ကလက်တွေ့ကြတဲ့လုပ်ရက်တွေကိုလုံနိုင်မှာမှဒီချမ်းသာလေးမျိုးရနိုင်မှာအဲ့ဒီချမ်းသာလေးမျိုးရပြီဆိုရင်လူလောကကြီးကအေးချမ်းချမ်းလေးနဲ့ဒီကိုထိုင်ွယ်ရမှာဖြစ်တဲ့အတွက်ကြောင့်လူသားတွေရဲ့ဘဝမှာအရေးကြီးဆုံးသောချမ်းသာလေးမျိုးရမှာဒီကနေ့ပရိသတ်များဝိုင်းဝန်းပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေလို့ဆန္ဒပြုတိုက်တွန်းရင်းဖြင့်လောကီလူသားနဲ့ချမ်းသာလေးမျိုးဟုတ်လားအတွဲလိုက်တော့ဟောရင်ရတယ်ပြင်ပါစကားတွေညတာလို့ထားပါတော့ဒီလောက်နဲ့ဆိုရင်အာလုံးပြည့်တတ်များပြည့်စုံပြည့်ခိုက်တဲ့အချက်ကလေးတွေသိဖို့မရဘူးလားဇောကီလူသားနဲ့ချမ်းသာ၄မျိုးเนาะနောက်ထပ်တစ်ချက်တွေဟောဖို့အစီအစဉ်ရှိသေးတယ်ဒီလောက်နဲ့မပြီးသေးဘူးဒီတရားကလောကီလူသားနဲ့ချမ်းသာ၄မျိုးဆိုတဲ့တရားကိုနာကြရသဖြင့်မိမိရဲ့ဘဝမှာလက်တွေ့ကြတဲ့ချမ်းသာမျိုးလေးတွေဝိုင်းဝန်းပြရအောင်ယူဆောင်နိုင်ပါမှာเนาะစိတ်နေစိတ်ဓာတ်တွေမြင့်အောင်ထားပြီးတော့စိတ်ကောင်းနှလုံးကောင်းတွေမွေးပြီးတော့သူတော်ကောင်းအုပ်စုတွေများလာအောင်ကြိုးစားနေပါမှာကတ်သုံးပါးပြီးကနေဘာလို့လဲလွတ်မြောက်နိုင်ပဲဟုတ်လားကိုကျင်တရားတွေပြပြပြီးဝိသမလောဘသမားတွေအင်အားများလာပြီးဆိုရင်တော့ဒီကတ်သုံးပါးကကြော်ရွားလို့ရနိုင်အကောလို့အသက်တွေတော့ဒုက္ခတွေကြီးကြီးရောက်အောင်သူကဆိုးကျိုးပေးလိမ့်မယ်တဲ့။ဒါကြောင့်ပရိသတ်များစိတ်ကုန်းလုံးကောင်းတွေမွေးပြီးတော့သူတော်ကောင်းအုပ်စုတွေဖြစ်အောင်ကြိုးစားပါမှအခုချမ်းသာလေးမျိုးဆိုတာရနိုင်တယ်။ဟုတ်လား။ချမ်းသာလေးမျိုးရအောင်ကြိုးစားအထုတ်နိုင်ကြပါစေ။ဆန္ဒပြုတိုက်တွန်းရင်းဖြင့်လောကီလူသားနဲ့ချမ်းသာလေးမျိုးတရားဒီမှာပဲအဆုံးသတ်ကြစို့။သာတော်နှလုံးပြော့ပြောင်းသူတော်ကောင်းပေါင်းတို့ဒုံမီရချေကဲစေကောင်းဝင်းကြကိုတော့တင်သူတော်စင်ပြိတ္တပေါင်းတို့သည်တပ်ပရာနေနေညာညာခတ်သိသောကလာတိုင်းမှာဒုက္ခံဒုက္ခစိတ်တပြားလို့အိစာဖြင့်ပြေကကြွယ်ဝချမ်းသာတော်မူကြပါစေကုန်သတည်းကဲအလုံးစုတော်များဝေးရည်သက်သွေးချရအောင်များဣဒံမေပ